YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာရင်အေးလိုက်တာရင်အေးလိုက်တာဒီရလားဒီရလားကိုကျေဒီရတဲ့ကိုလီဟိုကနှောင်းလေးပို့ပြီးအေးနေအဲနှောင်းရလေဣရီတရားဣရီရလေဣရီရာရာရာအကုန်လုံးအေးတယ်မီးတောက်တာဆိုတော့ခမားတယောက်ပဲရှိတာမင်းပါပြောရလဲဟုတ်တယ်ခမားအိမ်အောင်လေးကမီးတောက်ရောင်ကလေးမီးတောက်ရောင်အနီရောင်လေးကဲမအနီရောင်ထဲမှာကြီးလိုက်ပန်းပွင့်ဟုတ်တယ်အေးမြခြင်းဟုတ်တယ်เนาะ contrast နှစ်ခုကိုတွဲထားတာတွဲထားတာတွဲထားဟာဟုတ်လိုက်တာဟုတ်လိုက်တာအေးကအေးဟိုခင်ဗျာလည်းမရှိတော့ဘူးလူထင်ကြီးအောင်ကျွန်တော်ကမော့ပြတယ်အဲ့ဒါကုန်ပြီခင်ဗျာအဲ့ဒီအဲ့ဒီအဲ့ဆိုရင်လေပါဇက်ကိုအစာမကျွေးတော့အေးဘယ်စားကြည့်လိုက်တော့မယ်ညလုံးပဲစားကြည့်တော့မယ်ဘာကူစားမကြည့်တော့ဘူးဒီပြော့ညောင်းကညာကျွန်တော်ဘာသက်ကူပဲစားကြည့်တော့မယ်ဟဲ့အေးငါကူတာငါကူတာအဲ့ဒါဆိုကျွန်တော်လည်းညလုံးပဲစားကြည့်တော့ဟိုကြီးကဆွဲထုတ်ပြဖို့ကောင်းတယ်ကမင်းဘာသူ့ပြောနေလဲမင်းပြောဘောနော်ဟိုလူကြီးကိုပြောနေလားအဲ့ဂျော်နီနှပေဆွဲလူကြီးကိုပြောနေလားဒီလိုကနေပွင့်နေနာဘူးရုပ်ဟေးตุ๊บบีอ่ะตะคนเนี่ยงี้แงนี่ล่ะกว่าหนีซ้ํามาสิบางี้แงมาเลยเปียต้องหนีได้เซ็นตัวจิไอ้ลูกเนี่ยจริงๆมันขวนล้อใหญ่นะเปียไม่เห็นหรอกอะหลาเตียสุดาตอกกัดบีตั้งท้าลูกย่าได้อย่างหมอบูเมิงกะลีอะหลาเตียโหจี้พูดเตงาลูกหยอกจ้าลีนี่เนี่ยลงพันซิ้นไปได้ล่ะน้องหนีได้เซ็นมาล่ะล่ะเลยสุดาน้าเนี่ยลงมาเลยเนี่ยมาอยู่อ่ะเฮ้ยเมิงน้าอย่าเสียดาไหนไม่ขึ้นเนี่ยอย่าก้าวเลยสุดาอะร้องล่ะล่ะเว้ยสิติล่ะเมิงน้าไม่รู้เปียตุ๊ฮะตุ๊เปียล่ะကျွန်တော်ရရှိဆွဖဲ့လိုက်ပါဟုတ်ပါဘူးကျွန်တော်သူပြောတာကျွန်တော်ရှေ့ပြောနောက်ကြည့်ဆိုင်ဆိုင်ဆိုင်ကျွန်တော်တောင်းပါကျွန်တော်နောက်လေအချင်းချင်းနောက်လေနော်တငယ်ချင်းပြောတာပါကွာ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 တငယ်ချင်းပြောတာပါပြောလာပါရပါတော့မလုံးနဲ့တော့လူကြီးတော့နှံပြီးဆုံးလောက်ကြည့်နော်ဟုတ်ကဲ့ပါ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 
အစိမ်းရောင်တွေ့တွေ့လေးကွာမျက်စိရောင်ကိုထွက်ဘူးပုံထွားခြင်းလားဟိုးကိုတော်ကြီးရဲ့တာငိဟဲ့ငိလူကြီးဖြစ်ပြီးတော့ဘာလူကိုရှိတဲ့တဲ့လောက်သွားတာလဲဟမ်နေပါငိရဲ့အင်္ဂိခုနကပြောတဲ့စကားလေးမှာတော်တော်လေးကဘာဖြစ်တယ်ညာဖြစ်တယ်ပါတယ်တော်တော်လေးဆိုတာကျမပဲအင်္ဂိဘာဖြစ်ချင်လဲဟိုဒီခလာကတော်တော်လေးခင်ဗျာခင်ဗျာတီးလို့ရတယ်နော်ဆရာတီးလို့ရခင်ဗျာပူတာရှင်လားညို့ပြောတာမဟုတ်ဘူးညို့ပြောတာမဟုတ်ဘူးရေကူးကန်နေရလေအစင်းရောက်တွေ့တွေ့လေးအေးအဲ့အစင်းရောက်တော်တော်လေးဆိုတာကျမရဲ့ညီမပဲအင်္ဂိဘာဖြစ်ချင်လဲပြောလိုက်ဘာဖြစ်ကျူဘာဖြစ်ကျူ sorry เนาะဘာနော်ဟဲ့ဘာစကားပြောမမမတခြားစီဆိုတာကျွန်တော်တို့ဟိုဘက်တခြားကိုကတော့မဲလို့ပြောတာဟိုကျွန်တော်ကိုဟိုစကားမိုင်းကတော့တောက်မှန်တယ်เนาะဘူးတီးလေဘုတ်လေရေကူကမှဘူးတီးမရှိဘူးအုံးတီးရှိတယ်အုံးတီးယူလာအေးအဲ့ဒီအုံးတီးယူလာကဲရှင့်ကောင်းမကွဲကွဲအောင်ထုတ်မယ်ကွာအခုသွားယူလာကဲသွားမယူတကယ်လို့မယူကြောင်ကြောင်နဲ့အမေဒီကောင်လေးတော်တော်ကဲနေရဗျဟွန်းမနေ့ရက်မှလာတဲ့ရေလာကူးတဲ့ကောင်မလေးမြောက်လေးကြည့်လားအဲတီယူဆိုင်နေတယ်ဟွန်းမလို့ဝင်နေလေမင်းပွဲတော့ကြည့်လို့ကောင်းနေပြီမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနေ့6နိုင်ခွဲနေညနေ9နိုင်ခွဲအချိန်တိုင်းစကားသစ်များကိုတက်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ဟာဟုတ်ကဲ့မေဟောတားတော့လိုက်ပါမေဟာညီလေးလားဟိုရှိရမေခေါ်ပြီးတော့နေညီရမင်းကပြောမေလို့မေမပြောဦးနဲ့မေမေတာစိတ်ကောင်းတယ်ပြောလိုက်ပါကွာအခုမေနဲ့တင်းရတယ်ပြောချင်ပြားဟာပြောလိုက်ပါမပြောဘူးမေပြောချင်သူတောင်းတဲ့မုံမငားသေးတာမေမနေ့ပြန်လွှဲပေးလိုက်ပါဟောပြမေလွှဲပေးမေပြောလိုက်ပြောပါကွာပြောလိုက်ပါပြောလိုက်ပါကွာမေကနေစိတ်မကောင်းပြန်တော့တုံးနေတယ်ဟယ်လိုမေတ္တာကြွလာ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့။အတော်နော်။ဟာ။ဖျက်။ငါပြောလို့မပြီးသေးဘူးကွာ။ဟာတော့ရာကိုကတိတ်မူလာ။ဟာမင်းကဘာကြည့်လို့ရဲ။ကိုကိုကိုမင်းပြေခိုင်းထားတဲ့တိစားရအများကြီးပဲ။နော်မင်းကဘာမှပါလေကုပေါ်လောင်ပဲရတာ။အလကန်ဒီပက်ဆန်တောင်းမယ်ရှောက်လဲမယ်။ကောင်းမလို့ရအချိန်ပြုံးမယ်မင်းတို့ကဒါပဲ။ဘာဖြစ်လာတာ။ဒီလေးကငယ်သေးလို့ပါဦးလေးတို့ပါ။ဦးလေးတိုးလို့အရွယ်ဟိုအောင်တော့သူ့နဲ့သူချင်းချင်းသွားမှာ။ဟာပါပါပါ။မင်းကဘာအားမေးရမြောက်ဒီကောင်တက်တက်ဖြောက်ပြီငါမှလည်းငါမပြောချင်ဘူးတခါတည်းဒီပတ်စံဒီပါလေးမပြေးပဲနဲ့ဖြတ်ထားပါလားတောင်းနိုင်ပေးနေဒီကောင်ငွေရတံပိုးသိမှာမဟုတ်ပတ်စံဆိုတာမိုးဘွာကြားလာတာမဟုတ်ဘူးမင်းငွေတကြားရအောင်ရှာကြည့်စမ်းပတ်စံဘယ်လောက်ရှာလဲဘယ်လောက်ပြင်ပမှန်ရှာလဲဆိုတာမင်းသိမြဲဆိုမှာဟုတ်ကောအဲ့ဒီဘူကြီးဘာလို့အိမ်မခေါ်တာလဲလာကရှော့ရှော့ပြင်မနာပို့လဲမတော်ဘူးမတော်ဘူးမင်းလုတ်ချင်နေလုတ်လို့မရအောင်ဒီအိမ်မှာပဲငါဆောက်မယ်ဒီအိမ်မှာပဲငါနေမယ်ဟမ်ကောင်းတယ်တော့ကောင်းတယ်ကြာကောင်းတယ်သူများကြလဲမိဘငွေကြေးပြည့်စုံနေလွတ်လွတ်လပ်လပ်နေတိုင်းငွေပေးထားတာဗျာမတို့ကြတော့တယ်ကွာကြီးဘူးကမှဒီရလေးကတ်တော့ဘူးကြီးဥကြောင့်ဒီကိုဇက်ပုတ်လိုက်တာပုတ်လိုက်တာဖက်ဖက်ကိုမောနေတာလေညအဲ့လူရပါ
ဘာလုပ်လဲငါထောကြီးလားဟာဒီမေးရစံကုန်တယ်မင်းရလေမညာ၃ယောက်ခလေးကတရားစင်တော့ရှိတာဘလုံးဘလုံးခလေးကတရားစင်တော့ရှိတာစီစံကအဲ့လူယူလူမျိုးကြီးအောင်းမယ်နေတာမင်းရလေဝေးတာဗျာအဝါဆိုတာဘူးကြီးကိုပြောတာဘူးကြီးဦးတော်နေရဘူးကြီးအဲ့ဒါဒီမိုးကဘူးလေးညာမဘူးမဘူးဘူးနော်ငါသဘောကောင်းတာလာမြောက်မငင်းတာလက်ခံနော်ဘူးဆိုစကလုံးကဘရောမတော်နော်မချစ်ဘူးမလှဘူးမကောင်းဘူးမလုပ်ဘူးဘူးမတော်ဘူးချစ်တယ်ကောင်းတယ်လှတယ်လုပ်တယ်တဲတဲပဲတော့လားသဘောပေါက်နော်ရှင်ပါလေဗျာရှင်ပါလေဒီမှာနင့်ကငါ့ကိုပြောပြတာနော်နင့်မှာရည်သား၅ယောက်တော့ရှိတယ်တဲ့ဟာ၅ယောက်ဆိုတော့မကြည့်တက်ဖက်စာပဲရှိတယ်တဲ့ဘာလဲလွတ်လဲတဲ့အဲနင့်မှာအိမ်မှာလာလွတ်လိုက်သမားမလွတ်လိုက်ဘာဘာလို့လွတ်မှာလဲကွာဟဲ့ဟဲ့ဒီမို့မင်းကလက်ငါးချောင်းအပြည့်ဆိုတော့နှောင်းခင်ငယ်ရောဘယ်ချောင်းဟာမင်းကလေဒီမို့ကနှောင်းခင်ငယ်ကိုအာရုံမရတော့ဘူးအဲ့ဒါမင်းတို့မသိပါဘူးဟုတ်လားဟုတ်တယ်ရောင်အဲ့ဒါငါလည်းပေါက်တယ်ဟုတ်ဘာလိုက်လဲဘာလိုက်လဲငါလည်းပြောပြလို့မရဘူးလားမင်းတို့လည်းငါခင်နေပြီပဲခင်ရှင်လေးတို့လိုက်လာတာငါလည်းပြောပြပါသိအောင်ပြောပြပါလားဟဲ့သိချင်လားဟုတ်တည်နေတော့တည်နေတော့ဒီမှာတင်အောင်ညင်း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 တောင်းနေအားလုံးအစဉ်ပြေရမယ်အဲအားလုံးနဲ့လည်းအစဉ်ပြေရမယ်နှောင်းခင်ခင်ကိုမင်းဘာလို့အာယုံမရလာလဲစာနည်းနည်းပြောပြတည်နေတော့ဒီတည်နေအေးတည်နေဆောင်ကြီးSorry. ဆက်မြင်တိုက်ရမှာမသိကြတာဗောလေ။ဒါမဲ့ဒါမဲ့ဘာဖြစ်လဲ။ပြောရမလားလို့ပြောတာဗော။အော်မေမာဝါไทม์เนาะยังอ่ะโอ้ขนาดนี้ยูกันน่ะมายีกุ้ยเนี่ยกางเกงกางเกงซ่อมมีอ่ะหนาวะล่ะไม่ดีอ๋อโหไม่หนาวะอูเนี่ยยังค้านมาดิอ๋อเทนเนาะเทนตาไปมาแม่ดีไซน์ฮะอ๋อค้านบ่ได้ว่ะจนนําไปดีโมป่ะจิมาเล่จีบอยู่ว่ะแล้วอ่ะอเมริกาเปลี่ยนล่ะไม่จาดีอูเล่เดดีอ่ะอเมริกาเสียวินดิฮู้ล่ะဒီမို့ဖေရလဲအင်ဂျင်နီယာပဲလေဟိုအမေရိကတော့မဟုတ်ဗျာပြင်မနာမှာဟောဒါဆိုဒီမို့ကပြင်မနာသားပေါ့သူ့ကိုမောင်မောင်ရဲ့ဒီဒီရဲ့တွတ်တွတ်ရဲ့သုံးတူတူတူရဲ့တက်ကြီးရအကြီးပဲအခန်းကြီးရတဲ့အများကြီးပဲအဲ့ဒီမှာဟဲ့လိုက်တယ်ကြပါလေဦးလေးကိုကြည့်ဟာတငယ်ပြန်နေတယ်လို့ဘာပြောတာဘာစကားပြောတာဟုတ်ကဲ့လေခုမှတည်ရလိုက်လေပါလားဘာလဲဟင်လေးတက်နေရဆက်ရက်ပါဟိုကျွန်တော်ဦးလေးအဲ့လိုပဲအရန်ပြောတတ်တာဟောကျွန်တော်ဦးလေးနဲ့မေကဟိုတော်တော်ကျိုးဟမ်ဟုတ်ဟဲ့မောင်လေးဘာလို့တိုးတိုးကြော်ဦးလေးတိုးတိုးကြော်သူလည်းအသက်ကြီးမယ်လူငယ်လိုပဲအရန်ပြောတတ်တာကြီးပေါ်ကြီးဘာပြောလဲဒီမင်းကြီးကြီးသဘောကောင်းတယ်လို့ပြောThank you.
ลูกแม่ปีนนี่ล่ะกูล่ะนี่ร้านเยกูเลยเนี่ยแล้วตาเยเป็ดกูมาบ่อืมดีกว่าอ๋อเยกูจําไม่ออกเพียงไม่จําเนี่ยอ้าวมาบ่กูโหจนเนี่ยโหเล่ๆเลยเว้ยยิ้นโหลล่ะกูล่ะเอาโหลล่ะตันย้อนสิจ้องทันเนาะนั่งเนี่ยดีมาเนี่ยล่ะกูล่ะเนาะโอเคเด้โหไม่ถูกเปล่าล่ะเว้ยอ๋อติบิติบิโหโหไม่มาคาวาวายเนี่ยปาละเด้โหก็ไม่ได้เปล่าล่ะอ๋อนั่งเพียงตะแกไม่ติดอูล่ะ อ๋อติบิติบิโหโหไม่มาคาวาวายเนี่ยปาละเด้โหก็ไม่ได้เปล่าล่ะอ๋อนั่งเพียงตะแกไม่ติดอูล่ะอืมตะแกไม่ติดอูโหเด้เปล่ามาเว้ยโหตั้วพี่ซินซามีดาเฮ้โหมาวะดีโมเนี่ยนั่งเพียงเนี่ยเย็นมาไม่เย็นนี่ดาเด้โหนั่งเพียงไงซะว่าอูยังช่อเลยกำมาลีลีอ๋อไอ้หลอมช่อบ่อูอ้าวเด้อไอ้หลอมยอมนะยังยอมนะเปียวตะแหน่มาอยู่ยอมมั้ยเออยอมนะซะนี่โหโกอฉิ่งไปบ่าบ่รู้บ่ล่ะอ๋อเล่อ่ะเลยโหอเมริกามาจ่ายนี
ยอมนะติล่ะตั้วมั้ยล่ะนี่ซะก่อนตกกันชอบน้องลิไอ้ตัวล่ะเนี่ยไม่ภาษากาပြောလိုက်တာภาษากาပြောလိုက်တာเนี่ยเย็ดดิเดี๋ยวจะမျိုးဆော့လိုက်တာဟင်ဘာအေးသွားတယ်ဆိုတော့မင်းကငါတောက်နေတဲ့ယူကိုမစော်ကားလိုက်တာအတူတူလို့မင်းပြောလိုက်တာပေါ့လေဟင်ဇီးရရေဒီပြတ်မှတ်နေတာအစ်စ်ပါအစ်စ်မင်းသားလေလားသိပါတယ်အဖေရဲ့အဖေတောက်တဲ့အရက်ကအရက်အစ်စ်မှန်းလည်းသိတယ်ဟာဒီကအဖေအစ်စ်ဆိုတာလည်းသိတယ်ညမလေးအစ်စ်ဆိုတာကိုလည်းသိတယ်အမအဖေပြအတူရှိအောင်မလားဟမ်ဒါမဲ့ကျွန်တော်ထောင်းလွတ်လာတာအဖေတို့ကြိုးဆိုးကမနေသေးတော့ဟာဒီအရက်ကလည်းအတူအဖေကလည်းအတူညမလေးကလည်းအတူဖြစ်နေတယ်ဟဲ့လားแม่บ่ได้ชอบเยอะมานี่แหละหึแม่บ่ารู้หลุดล่ะบ่ารู้หลุดล่ะเลยยักษ์สิหลุดล่ะบ่เพี้ยฮ่าบ่ได้ดีอ่ะก็ซี้อ่ะล่ะเลยกว่าบ่ได้ซี้อ่ะล่ะเลยบ่ซี้อ่ะเลยบ่ซี้อ่ะเลยมิ้นหลุดพอดิโอ้ช้ามาหลุดดิหอดน้องตะมีช้ามาหลุดดิจีมาเพ้ท้องสรอะลุเลยเว้ยอะละกะตะตะแม่ทะเม็งขอจ้วยนี่แหละสุดๆล่ะมันน่ะแม่หมั่นนี่ล่ะลูกเดียวก็ท้องได้มาปูไถเลยทะเม็งหมดเตยปูกုံเนี่ยไอ้เหรอทะเม็งหมดตะตะอ๋อสุบิช่อเยเนี่ยหลุดไล่ตาช่อเยเนี่ยหลุดล่ะมะดิไม่ช่อได้ตาดิตัวช่อจ๋าเลยกว่าไอ้ช่อเลยก็งาทุกข์ยกตาบ่กว่าเย็บปูแล้วก็โอ๋ทะเม็งหมดแล้วก็โอ๋ไม่ช่อได้ตาบ่ช่อกว่ามาดิอะไรนี่กูอวยอสิบมาเนี่ยแหละฮะเฮ้ยๆๆไปๆๆไปเมสิมางาตีดิงาตีดิเมญมาเลยตีดิมีสิทธิ์ตาได้กิจสารไม่อยู่งาอสิทธิ์กูก็ไม่ทิ้งได้ไม่ไปได้ไม่ไปได้อเฟยอ่ะเลยตุ่นโดเสียหมดตุ่นโดนี่ล่ะดิมาจนเอาลุกลงมาบาอเฟยฮะจนเอาลุกอย่าลุกเสียอเฟยดีแต่กองในอย่าได้มั้ยบ้าไม่อยากลุกลงมั้ยเอาได้เอาลุกลงมั้ยเอาได้เปปี้โลตะตะกองตีนน่ะเราบ่เว้ยเมย์ลุกอย่ามาบ่กูพินน้อยโลซ่าจ๋าซ่าจ๋าเนาะนี่โดมาซ่าบ่เยเลบ่เยเวบ่เยไปติเด้ตะมี้เดรี่อ่ะมัมมี่โอ้ပြောနေပြီเนาะ तू ဖုတ်ဆက်တယ်ညီမရှိလို့တဲ့อ๋อမမရလဲเดรี่อ่ะအချိန်မှမဖုတ်မဆက်တာ तू ဆက်ချင်နေဆက်တယ်ဟာနောက်ဆောက်နေနိုင်မှာဟုတ်ဟဲ့အဖေပဲဆောက်ရမှာပေါ့ဖေးလေရေးကြည့်တာဘာရှိစီးတယ်မင်းနေစီးတယ်ဘာနေဘာမင်းနေတဲ့နောက်ကိုချစ်ပါတယ်စိုက်ပါတယ်လို့ပြောတဲ့ကောင်လေးတွေထဲမှာအငဲဆုံးအယိုးဆုံးယောက်ျားလေးတွေရိုးတယ်ဆိုတာမြောက်လောက်တော့ဆော့ပါသေးတယ်အေးမယုံကြသားမနဲ့မမီးကလည်းမင်းနေရမြောက်ဆိုရင်နှောင်းပါလေကျိုးလေးနဲ့ခြီးပြီးတော့ရှေကျွန်းပြစ်ဆန်းနောက်ကျွန်းပြစ်ဆန်းဆိုပြီးတော့ခိုင်းပါဘုံမောင်ကြီးရဲ့
့ဒီမို့ဟာနင်ရုပ်ထည်လာလို့ယူကံမလားဆိုခုဘလို့ဖြစ်တာလဲတို့တော့နှက်လိုက်မယ်ဟာလေဟုတ်လေဖုန်းဆက်လို့ကိုကစိတ်ပြောင်းပြီးတော့ဟိုဒိုင်ရင်စိတ်တွေပေါ်လာတာအာဟမ်ဂျီလာကူညစိတ်တွေပေါ်လာတယ်ပြောဟောသူပြောခဲ့လားယူဖွဲ့ရင်ပါဦးလားဖွဲ့ဘယ်ဖွဲ့တွေမေးတာလဲဟာဝင်ရန်တို့မေးတာလားကိုအဲ့လိုပဲတယောက်တယောက်ကြားရုံပေါင်းတော့လာတဲ့ကိုဖွဲ့ရဒီမှာလေအလဲကြည့်ပြီးရဟိုကတက်လျက်မိုးတဲ့လက်သူကသိကြမှာဆရာဝင်းတမီးဆိုဝင်လေခက်ဟုတ်ပေါ့ဟာဟာဟေးဟေးဟာမလို့ဘယ်အဲ့ကောင်လေးကိုတင်းလိုက်ရင်းနေနေတာဟုတ်လားဟမ်ဒါဆိုကျူရစတာပေါ့နော်။အင်းညနေ၂ယောက်တည်း။ဟာပြောရဲ။အော်မဟုတ်ပါဘူး။တယောက်တည်းလို့ဟိုလေးရဲကိုရဲ၂ယောက်။အဲ့ဒါပဲ။ဒီစားမောင်သူကဘာဖြစ်တာ။ဘလိုက်ဘဝင်လေးဟတ်တယ်ပဲလာပြီ။ကြည့်ပြောထားနော်။အော်မဟုတ်ပါဘူးနဲ့။သူ့ဖေနေမကောင်းဖြစ်လို့အဲကိုတေတွေနေမကောင်းဖြစ်လို့ကတောက်တဲ့ဆေးဝယ်ပြီးကိုပြောတာအကူကြီးတောင်းတာတနာပါလေ။သူလည်းသူ့တေတွေညက်တယ်။ဟာခါလေ။ဘယ်ရမရောမလဲ။ဟဲ့ပါကိုသူလေးလေးကိုရောမှတန်တရားမရှိဘူးယုံမင်းကိုယုံတာလဲကြောင့်ကိုယ်ကိုယုံမလို့ပါယုံမှာလားယုံတော့ယုံမင်းကိုယုံမှာယုံရှင်ရှင်ပေါ့ရှင်ခဏဟိုရှိရတယ်ရှင်ချင်းခဏကเป็นฉี่ตีนเนี่ยเนาะไม่คัดอุจองๆลงตะนี่ไม่ชี้นี่มาตีจ๋าเลยไอ้จ๋ามาแง่ตามาออบเลยเนี่ยกูเนี่ยแหละไม่ตีบ้างเนี่ยซุเสร็จยันเปียวมานี่ซะอป่ายตีบ่แล้วเมียมาดิโหลิห่ามาขอลาพี่แล้วด่าชวยแล้วสิกุ๊กซ้วยพี่แล้วตัดไล่ออกมั้ยอ่ะสุเลยอป่ายตีอย่างยินลบบ่อุลิโตอ่ะฮะเมเมียก็เลยมาท่าล่ะเว้ยอืมญีเล่หล่นมาท่าแหละอะเปียวอุลิโตญีเล่โหเท่งไคล่ะอ่ะไล่เท่งเนี่ยเล่ล่ะบ่อมลิเล่ล่ะมั้ยเล่ล่ะมั้ยดีห่ามาโยเล่ล่ะดิทมิ้วตองฉะตะรอบတော့ไม่เคยยินกูกะหลอกสะสะลุตองขานี่ล่ะหลุได้ตีนี่ล่ะเว้ยหึအခုပြောလဲနားကြီးတယ်ပဲတွေ့တယ်မလားတဲတီတီတယ်တဲတီတီတယ်တိရမှာတိတ်ကိုတီတယ်ဘာသိညာလဲလဲနဲ့သက်လျာလို့ခြေဘုံကောက်နေအောင်လေဟာအော်ဟန်ခြေဘုံကောက်တာမဟုတ်ခြေဘုံကောက်တာမဟုတ်ခြေချုပ်တာရှေချုပ်တာဟိုလေရေကူးရေကူးဆိုပြီးတော့လမ်းထွက်ထွက်နေတာကိုလေအဲရေကူးပြီးတော့ကပိုင်းမြောက်ကလာတဲတီတီတော့ဗောအာပြင်းလို့သက်လျာနေလိုက်နေတာပါစိတ်လည်းငြိမ့်နေလေစဟေးမင်းကြီးနဲ့နော်အခုကိုကဝင်းရပြန်ရောက်လာပြီ။ तू ကလူတော်တက်လာတာနော်။စားလက်တော့လို့ရပြီးသား။နိ။ဟုတ်အီဒီလေးလေး။ဟုတ်ရှောက်ရှောက်လုံးလေးစားပါလား။နင်ရှောက်လုံးဆိုသိကြတာ။အင်းကိုကတော့ရှောက်ပြရမယ်။ဆောင်ပြီးမယ်နော်။ဟုတ်ကိုဒါတော့ငင်းမယ်။ဆွနဲ့ဓာလေးစားရအောင်။နေဓာလေးကဏ္ဍကြိုက်တာ။ဟမ်အဲ့ဒါခလုတ်တိုက်ချော်လဲပြီးတော့သူမြောက်ဓာတ်နဲ့တော့ထုတ်မိရပါတဲတိတိတယ်လေတဲတိတိတယ်မတော်တဆပဲထုတ်မိထုတ်မိတမင်တကာပဲထုတ်မိထုတ်မိလူကသေသွားပြီလေသူလည်းထောင်ကျသွားတာပဲဟောအခုသူထောင်ကထွက်လာပြီဟိုထောင်ထဲမှာလေသူမိုင်းနီးမျိုးစုံနေတဲ့ရင်တက်လာမှာအဲ့ဒါကိုလက်သတိထားရမယ်နော်ဘာသတိထားမှာအကုန်လုံးပေါ့လေရဲ့အန်ကယ်ဦးစိုးမရလေပလင်းတစ်လုံးနဲ့လောကကြီးကိုကျဉ်တ်နေပြီမယ်ဟိုကွာဝင်းကကျဉ်တ်ချင်မှကျဉ်တ်မှာလဲပါလို့လို့ तू ကစောက်ကြည့်ရင်စောက်ကြည့်မှာနော်ခုနေများလဲမှာလေရီစားတွေပါလေရှိလို့ရတော့အဲ့ပါဖြစ်အော်အဲကောင်မလေးဟိုနေမှာရီစားရှိနေမလား तू ကဘာလုပ်လဲဘာလုပ်လဲငါ့ကိုပြောပြပါလားတဲတီတီတယ်တဲတီတီရေကူးကလာမှာဟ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 
ตั้งแต่เชียร์สโลไล่ล่ะเลยประมาณนั้นเลยน้ามาบ่เลยตั้งแต่เอาเวียนเอาดิวล่ะเลยไหมเฮ้กูก็มาเปลี่ยนอ่ะที่มาย้อมเลยพี่สุเท่ากูเจอได้จบแค่ละจู่บ่าวโยมีเราก็ใส่ยังไงเนาะที่ไม่มาเลยไปยามยามนี่มาโอ้ไม่ดีไอ้ยังโซยกูก็ดูดูตัวนี่จ้ะทีนี้จะมาไปตัวนี้เนี่ยตัวน้องก็ไล่แค่แม่เลยพี่ก็ย้อมมาแล้วที่มาเป็นน้องไม่ใช่พี่อ่ะมาแต่ละยี่กันไปเลยเด้อ ก็รู้กูนี่จะยิ้มกันในรองปูร้องเจ็ดดิมาเล่นรู้มือกันมาดูยังไงไม่รู้มั้งล่ะฮะไปยาเล่นเลยฮะเข้าป่ะอ่ะที่กันยังหลานเนาะอ่ะหลานอะไรบ่ที่กันยังยิ้มกูรู้ไม่ได้ไหมอ่ะเช็ดทุลุยาละอืมมาเช็ดทุลุยเอาเดี๋ยวเลยกูทุลุยสั่นๆเช็ดทุลุยาเลยลูกเดียวละไม่รู้ทุลุยสั่นๆเช็ดทุลุยาเลย ไม่เห็นแล้วก็ไม่ใช่บ้าเลยฮะไม่ชอบอย่างนั้นชอบอย่างนั้นกูยังไม่ชอบอ๋อเนี่ยอ๋อพี่ลูกสุนยาจังเลยชอบเสียงเหมือนกันเลยเสียงเหมือนซ้ำมาตั้งแต่เมื่อวานเนาะพอดีอะดีโม่กูแล้วเนี่ยดีโม่รู้เชื่อใจพี่ไปลูกจ้ามเลยไปพี่จ้ามเลยเราเสียงเหมือนซ้ำยามมาทำมาบ้าพี่ยามมาเลยบ้ามันพี่บุ๋นเนาะตั้งแต่ลาเนี่ยเลี้ยพี่ยามมา ตั้งแต่ลาเนี่ยเลี้ยพี่ยามมาตั้งแต่ลาเนี่ยมาลาเกี่ยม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 มา
Nak lah, kau. Bagi rumah naik sepuluh. Hei, cincin bila? Yudo pernah naik cincin ada. Macam mana nak naik ni masih dua bi? Oh, hodai, ho. Travel champion ni lo. Ha, mibu ada mila ada tau siapa? Adi ni jema kari ada. Bagi lo elok suci ni lah mesti. Ada jom. Masai mau? Kau so yudo soi cuyau ni dina bo. Tu apa macam mana pergi yang nak kira? Kira, no. Hei, aku kau yang ni. Hei, baru sih sih. Sih macam mana? Timo, suci lah ni yudo tiri, no. Juho leh cium suara dia aku, pion ni ya, tuh bau dia. Oh, nak lah gua, ada kena apa? Siapa le? Tuh ada Juho makan tu, pion macam ni mah. Juho leh cium aku kena lomio, tuh malah kena macam tu siapa dia? Nak bau pion? Ha, sah mana Timo ya? Nak bau pion leh sura, Timo kongkong bau bau le. Lo dah tak? Siapa le? Kena, isi bau le. Nak beru kena. Kurang isi ber, dah lama dah. Timu sura kau, mienjin ni deh ma, tu orang dia ma bau. Yang mana, yang ni, yang ni. Timu, nang yang ni. Yang biang aku yang na. Dah ma bau, ke yang bau. Video ni, tu kau mesti dia. Kau mesti jauh lebih dia. Kau ni, tak kau ni, cak. Kau ni ni cak, aku cipat juga. Kamu ni, yang dia ni apa? Kamu ni apa? Cipat ye lewa. Oh, kamu ni apa? Cipat jauh sudah main lupa lagi. Wah, mengangang syalik tu. Aduh, cipat cipat lagi. Cepat cepat jauh. Jangan jangan cipat macam jangan jangan ni buat kalau sini. Senjir ni cak. Cak dah tau, cak dah tau, cak dah tau. Bisa mau, kau ni. Kukau malih ya, kukau ni lah cian, kukau ni lah cewa tuan. Cian lo jadi mana pasang? Ia ni kau malih, mana jangan ada bepi ni lah. Mula jijik, mula. Ini kau cian, ini kau cian, kau mula ni cian. Cian wen, cian wen ni. Kau tuan ni, kau cian wen ni sudah siap jual. Mau saya mula jijik, cak cak jangan ni ya. Kami air kau ni nak jira, jiru ni kau ni nak jira. Oh, tu ni lah ngam ni ni kuat. Kau Maria,
Di kau lihat dia ni, aku kau lihat dia, siap tu. Eh, elu siap tu sih ni. Eh kau mana? Eh kan ni ngaji kau ni, siap lah gua. Yang ni zat tu. Eh dah kau lah, eh dah kau lah, eh kau lah. Tolai dah kau jadi ye. Tua cakap kau ni, liza lah dia. Bahama masai. Bawa. Masai mula. ไม่ใช่มึงสุดาหุกกำมะลีจะจะมาบ้ามาใส่กูจะนี่เนี่ยกำมะลีเนี่ยใส่มาอะไรเอาเยอะละไม่ใส่จะจะเต็มเลยบ้ามาใส่เยอะละกูจะนี่เนี่ยใส่ไม่ใส่จะนี่เนี่ยใส่นะเอาเดี๋ยวเดี๋ยวมาเฮ้ยกำมะลีปีนี้ตัวเดียวเลยหรือไงยังวันนี้เทปยังไงเอาลูกชิชิลูกทักกูมาบ่เดี๋ยวเฮ้ยมึงลี โอ้ยกูจะนี่เชี่ยมั้งนี่กำลังบอกนี่เราชิชิลูกทักกูมาบ่เชี่ยมั้งชิมาแล้วมั้งเฮ้ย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 เ
Yang orang belum ni. Lalai dah, lalai dah. Kekali. Kacau kali ni, Mickey Mouse, Mickey Mouse. Kamu aja okat dulu kali, Mickey Mouse. Mickey Mouse, lalai dah. Mickey Mouse, Mickey Mouse, Mickey Mouse. Mana dia bawa dia kau ni? Bawa dia. Mana betul? Nyali. Bebe tuan lu ni. Bebe ni cinta lu. Hei, bebe ni cinta lu. Kenal ni macam ni juga, tidur ni aku. Cuma Juni. Oh, tu jadi mabur aja ni, apa? Asyik le, tu dia bebe, mana bebe boleh? Ayo lu ni mahu piya, show piya, muzik. Hei, kau mah di mulu bala. Kau ni macam mana? Cai ni jadi tu. Mak, ni anak biar masuk zaman ni, cuma ni lah. Pelik aku buat biar ni lah, mama dia. Tapi gue biar di bawah tangan tu. Hei, ni ada yang mahu lakukan apa ya? Apa? Dah liat, dah. Lelah. Hei, ini kadang senyap lah. Ini kamatan, kucing. ตัวมาเบียวมาเลยชีวิตนี่อะไรอาชีพว่ามาอาชีพว่ามึงบ้ามึงสิใช่นะบ่การนี้มันน้องขี้เกียจเนี่ยเมนี่จะเกาหลีชินี่ดิฮ่าอะไรดีมั้งเส้นมึงสาวความมีของสาวนี่ละทีนี้กูมวยนี่อ่ะมีของคอยปูฟรีไล่จูนฮัลโหลอ๋อเราจะอยู่บ้านเราสาวมาเราไม่ไปกันบ้านเราสาวมาไม่รู้ลูกไปเห็นพี่ฮะดีมั้งทีนี้เมนมวยนี่อะไรอ่ะเฮียฮะแต่เนี่ยมาต้องมาเช่าสังอาเอชีเลยอะไรกูน่ะดีมั้งมวยนี่ นี่ยาลีอ่ายาลีเขาบอกเต้ที่เนี่ยเต้ที่เด็กอ๋อดีเลยว่ะก็จะนี่ยาลีอ๋อยาลีลูกคนอะไรนี่มาลีลูกคนอะไรวะมาอี้ตามาเลยเหรอเต้ที่ว่าไม่เอาอ๋อเต้ที่อู้ซูมิโนเองนะอ๋อเด็ดๆอันเกศซูมิโนเองเลยอันเกศซูมิไม่ใช่หรอเต้ที่ที่อ่ะบอกเต้ที่ยาลีเนี่ยมาเชียร์เต้ที่เด็กเขาไม่มาเนาะเขาไม่มาเต้ที่อันเกศซูมิอันเกศซูมิเล่เต้ที่ที่เราเชียร์เต้ที่ละอันเกศซูมิ เลยเด็ดดีเด็ดชีเด็ดดีละอันเกศสมีเลยอันเกศสมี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 อันเกศสม
အတီးရမငါလောက်လိုက်ရရင်တော့ကွာဟုတ်ဘူးလေအန်ကယ်ဦးဆုံးမြင့်ရှိော်လေးဟိုအန်ကယ်တို့ကလေလာလာအန်ကယ်ဦးဆုံးမြင့်မိတ်ဆွေလေးလေတဲတိတိတယ်အန်ကယ်အဲ့ကွာဝင်ရလေးဒီလားအန်ကယ်ဦးဆုံးမြင့်ပါလက်ကြည့်ပြူရဲ့အကိုလေတဲတိတိတယ်ဒီမှာအဖေမရှိဘူးဘယ်သွားခုန်နေလဲမသိဘူးဟာအန်ကယ်မရှိရဲ့လက်ရှိရမလားရရအန်ကယ်ကလက်ကိုလဲတည်ရတဲတိတိတာပေါ့အန်ကယ်တို့လက်ကိုတည်ရမလားဟင်ကျွန်တော်တည်ရလက်ဟာကိုလက်ကြည့်ပြူမဟုတ်တော့သူ့ဖေကအမေရိကဆရာဝန်ကြီးဩကိုဂျော်နီရဲ့ဟိုကလက်လေကလည်းလက်ကြည့်ပြူပါပဲဟိုအဖေကအမေရိကဆရာဝန်ကြီးလေတရားဦးဆုံးမြင့်သမီးဦးဆုံးမြင့်ကလည်းဆရာဝန်ကြီးမဟုတ်ဘူးငါဆရာငွေတော်ချီးသွားသေးတာရှိမှာအကျွေးလာတောင်းကြလာလားတက်တိတိတာပေါ့တက်တိတိတယ်ဒီမှာအဖေလည်းမရှိဘူးမိလည်းလည်းဘယ်သွားမှမသိဘူးတွေ့ရင်နောက်နေမှာလာခဲ့မလာတော့ပါဘူးကွာအကိုလေးဥဆုံးမင်းလည်းပြောလိုက်နော်ဒီမှာဂျော်နီလှပြီလာသွားတယ်လို့အိမ်မှာစီးနေမယ်ညကျလာခဲ့ပါလို့မဆောင်တော့ဘူးလားတက်တိတိတယ်မဆောင်တော့ဘူးဆိုတာစိတ်ချစိတ်ချအန်ကယ်ဥဆုံးမင်းလာရင်လေအန်ကယ်တို့လာသွားဆိုတော့ပြောပြပေးမယ်နော်စိတ်ချပါအန်ကယ်ဥဆုံးမင်းအန်ကယ်ကိုလာတွေ့မှာတက်တိတိတယ်တက်တိတိတယ်လာတွေ့မှာညောင်းမယ်နော်ညာလေးတဲ့အကေလာခဲ့မှာဟာလာတဲ့တိတယ်သွားရမယ်ဆိုတာတက်တာဟာတော်လေးတည်တယ်နော်တက်တာကိုရောင်နေကိုချစ်တယ်မင်းနဲ့ရောင်နေဘာမှမတော်ဘူးလေကြာရင်ပတ်ဝန်းကျင်ကပြောစရာဖြစ်လာတော့မယ်အခါကျမရှာစဲမို့ကိုပိုင်ဘက်ကနေပြီးတော့တိကိုလက်ထပ်ပေါ့တီးရစားပြီးတိုက်တွန်းရလောက်တဲ့ ठी တော့တီးမလုံနိုင်ဘူးဖြစ်တဲ့ဦးဆိုတာတီးပြမဲ့ရောင်ကြီးတော့ပြည့်ရှိပါရဲ့မာနိုင်ချက်ကပိုင်ဆိုင်ရဖို့ထက်တပည့်စိတ်ကြွယ်ရမရှိဘူးသူတဲ့စကားမှန်များမှန်နေလားမသိဘူးစိတ်ကြွယ်ရမရှိဘူးဆိုတာမကောင်းမှုဆိုရဲစကားနဲ့တွဲသုံးတာပါလေပိပိရတာနေစားမှာဘာမှအလိမ်ပေါ်စရာအကြောင်းမရှိဘူးတက်လျာတာပြောနေတာဟိုတနေ့ကဥကျော်နေအိမ်လာတော့လေလက်တည်းနေစရာတော့မရှိဘူးဒီကြားဟိုဆက်စုမှာတဲသေးကြောင်းလေအလိမ်တွေကပေါ်တော့မလို့နေပါဦးလက်ရောဘာဖြစ်လို့လိမ်နေရတာလဲဟိုလက်ဒီအိမ်မှာနေတာတိသွားတော့ဘာဖြစ်မှာမလို့လဲဘာမှဖြစ်ဘူးဆိုရင်လက်မသိစေချင်ဒီမိုးလားအလုံးပဲ။လေအဲ့ဒီတိုင်းဝိုင်းနဲ့ကိုမိသားစုကိုမပတ်သက်စေချင်ဘူး။တေချာကဘာလေးဖြစ်ထားပြီးတော့ပဲလက်ပြောနေတယ်။လေကကိုမိသားစုနဲ့မှကိုပြောခွင့်မရှိတာတက်လျာရဲ့။ဟုတ်ပါလေ။အဖေမိုးဆိုးဖို့ကြီးရလဲတနေ့ကုန်အရက်နဲ့ပျော်နေ။အကိုကလည်းရောင်60။လေဖြစ်ကကြွားစရာမှမရှိတာပဲလေ။အော်ဟုတ်ဒါမဲ့လေတို့ကအချိန်နဲ့ပြတ်မနေနိုင်ပါသေးတယ်။ဟိုတိုက်ကောင်းကောင်းမစောက်နိုင်တာရယ်။ကားကောင်းစားရင်မစီးနိုင်တာလွယ်လို့။အန်ကယ်ဥဆုံးမြက်လက်ကိုပြေစုံအောင်ထားနေရပဲလေ။လက်အရိုင်ဘာမှမတွေးချင်ပါဘူးတက်လျာရယ်။မတွေးလို့တော့မရဘူး။ဥကျော်နေနဲ့အန်ကယ်ဥဆုံးမြက်ကဘလောက်ထိအောင်ပတ်သက်နေလဲမှမသိတာ။ဟုတ်တော့ကြလက်ကိုဥဆုံးမြက်သမီးမှတိသွားခဲ့။လေအဲ့ရူမသွားတော့ဘူးလို့ဆုံးဖြတ်လိုက်ပြီ။ဘသူနဲ့မှလည်းအဆက်အသွယ်မလုပ်တော့ဘာရင်းနေဟိုဘာဟိုဘာလေဖို့မရဓမ္မဆုံးဆိုရက်စကေပုံလေးကိုသွားပြီးတော့တတိယလို့ဟဲ့လူဟိုလဲကြည့်ပြီမလားလို့ဒီမိုးတင်းနေတာနော်ခင်ဗျားကြားညသွားလိမ့်မယ်ဩတိနေတယ်လေတိနေတယ်လဲကြည့်ပြီကလည်းမလားနောက်ခင်ကြီးကလည်းဟဲ့လူခင်ဗျားဒီကောင်လေးပေါ်တာလို့ပါလို့ပါဟိုကအားလုံးနဲ့ is ငင်းငင်းတင်အောင်ကြီးတင်အောင်ကြီးငင်းငင်းဆိုလားဟိုပဲမင်းလို့လည်းငင်းငင်းတယ်ဟိုကငိတ်နေတယ်ငင်းငင်းမိတာဟုတ်မလို့
ကတိမှုလဲတင်ပါဟုတ်အားစကားပြောလားအားစကားပြောလဲဘာလဲကတိမှုလဲဒီမှာဒီမှုကုန်လို့ငါဒီဝိုင်းယူလာတော့အားနာလို့တောက်နေရနော်ဟုတ်ပါဒီတောက်မှလားတောက်စားမှာဒီကြုံနေတာကိုဖြည့်ဟုတ်ဒါလည်းနေပြီပြီလေဟမ်ဒါပဲလားဒါလည်းနေဟုတ်ဗျာဒီမှာမင်းနေဆိုတဲ့ကောင်လေးကနောက်ကင်ဆိုတဲ့ကောင်မလေးကိုဒီကူပြီးမာတော့ပါဒီလက်တနေရကြရင်တော်တူချအောင်မဟဲ့လူခင်ဗျာခင်ဗျာဘာပြောရလဲဟုတ်လေလန်တင်နေရကြရင်ဟိုတော်တွဲကိုသူစင်းနေနေကြရင်တော်ပြဆင်းနေလေဗျာဖြစ်နိုင်မှာမလားတော်တွဲလေးကနောက်ခင်နေတာပါအမြဲတမ်းကက်နေတာမင်းလေအဲ့ဒီခဏကူကြီးသေချာကြည့်ဟဲ့တုံးမရဘူးဆိုတာသေချာကြည့်ရင်မသိဘူးလားဟမ်တုံးမရရင်ဘာဖြစ်လဲလွတ်ပြရလဲတုံးမရတော့လွတ်ပြရလဲမင်းကြီးဆိုရဲကောင်းကလေလူလာနေတယ်ဗျာကြောက်ကလေးကြောက်ကလေးตะเตวลิตูขี้ซงเนี่ยดิอลีแกไปแล้วตูขอต้องมาบ่ถูกแล้วติเนี่ยย่องตะตวยแล้วซิงวะแล้วขาจังมีนี่เนี่ยน้องเกเกเนี่ยพี่ก๋องพี่พี่มูกาลงเยกูมุล่ะคุณน่ะเนี่ยก็ไม่กูกว่าตอกพี่ซ้าพี่มาเยกูเนี่ยเมยอ่ะเลยตะมีกูเห็นกูบาเลยกูเห็นกูบาเลยกูเห็นกูบาเลยကြောက်ချာချာချာကြောက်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 တော်သေးတယ်ကွာလူကြီးရဲ့အားလုံးဝိုင်းညင်ပေးလိုက်လို့နှုတ်မတော်အကျဲအကျဲနဲ့အားလုံးအရှက်ရရပြစ်ကုန်တော့ဟင်မင်းအဲ့လိုပျော့စီပျော့စီလုပ်နေမင်းကြီးဘယ်တော့မှပြင်မှာမဟုတ်ဘူးကျွန်တော်ကအမှန်တကယ်တော့ဒီမိုးဘက်ကအကြောင်းရှိတာတဲ့ခါကျရင်ဟိုကောင်လေးကိုဒီမိုးဘက်ကနေကျွန်တော်ကဝင်ချဖို့စောင့်ဝေးနေတာဟောတော်တယ်ဟာမင်းကမင်းကစိတ်လစ်စီကောင်ရောမင်းနေနဲ့အခင်ဆုံးရတယ်မင်းမေခုမှလာတော့ဒီမိုးဘက်ပါတော့ဘာမှလုပ်လို့ရအောင်အမေအမေအမေဂျော်နီဘောမကောင်ညာငါ့ကိုစိတ်လက်စီလေးပါလိမ့်နဲ့ဟဲ့မင်းကဥဂျော်နီရဲ့ဘောမမပြီးတော့အရက်ကတ်တော့နေတာလေဟာမမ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 ညာကျွန်တော်လိုက်မလာဘူးဗျာအဲဒီနေ့ကျွန်တော်ညီစင်ချလို့လိုက်လာကျွန်တော်ရေကူးလည်းမကြောက်ဘူးဗျာဟုတ်ကဲ့မောင်မောင်ကလူကြီးဒီမိုးလိုမဟုတ်သူ့ကြောင်းတာနဲ့သူပြေးနေတာဒီမိုးကထိခက်နေဆိုဒုတ်ပန်းထားဖို့အလဲကျင်းပါဟောဒီနေ့တော့သူ့ညီကိုစိတ်မချလို့လိုက်လာဟုတ်ကဲ့ပေါ့ကေအဲ့နောက်ခင်ခင်ဆိုကောင်းပါလေအပြောင်းလဲမြန်လာအိုးဟောမလာကြပါဘူးဗျာလာမလို့ကျွန်တော်ရောက်နေကြတာဟုတ်ပါလေဒီမိုးရဲ့ကုလနဲ့ကားမစုံပြလို့လေအခုမှတို့လို့စကားလဲစုံကြဒီမိုးကချင်းမြန်လက်မြန်ရှိလို့တဲ့စိတ်မချလို့လိုက်လာတာလေဗျာဟောမဆိုင်ပါဘူးဗျာအဲ့နောက်ကငယ်တော့ခြေခွဲတယ်မလားဒါပြောဖြစ်တတ်ပါတယ်ကွာတော့ကျောက်ကလက်ကြည့်ဘူးတို့တင်းနေကြတော့လက်ကြည့်ဘူးလေကြီးဆိုတော့ကျွန်တော်ပြောအောင်မယ်ကျွန်တော်တို့နှစ်ယောက်လက်ကြည့်ပြီးအိမ်ကိုရောက်ခဲ့နေတယ်မိုးပေါလို့ပြောနေကွာမင်းထပ်ပြောရအောင်ဟုတ်ပါတယ်လက်ကြည့်ကလက်ကြည့်ရေတော်တစ်စက်မရောက်ဘူးအစစ်အစစ်လေဟဲ့လူဗျာခင်ဗျမတော့တော့ခင်ဗျလက်ကြည့်ပြောရင်ရောက်ခဲ့တာတကယ်လားမဟုတ်ဘူးလို့နေတော့တယ်လေလက်သူနဲ့တွေ့ခဲ့လားဟိုနေ့လေဟိုဟောကမဟုတ်ပေါလို့ပြောတာကွာအဲ့ကြောင့်မတွေ့တာလေကွာမဟုတ်လေဟိုလူတော့မတွေ့ခဲ့ဘူးဟိုအိတ်လေးတွေ့ခဲ့တယ်မီကီမောင်မီကီမောင်အလားလေးလှမ်းထားတယ်တန်လိုင်းတန်လိုင်းလေးကျွန်တော်နှစ်ယောက်တော့ခဲ့တယ်ကျွန်တော်နှစ်ယောက်တွေ့တာမင်းကြီးမင်းကြီးတွေ့ခဲ့တယ်တွေ့ခဲ့တယ်ဟောတွေ့ခဲ့ပါလားဆိုဘယ်လိုဖြစ်နေလဲတွေ့ခဲ့တယ်အဲ့ဒီမိမနဲ့မပေါင်းစားမှလည်းလက်ရဲစက်ကလည်းစက်စုစကားလည်းရှုံတယ်အလကားရက်ကွက်မှဟင်းသူကခင်မို့လို့ကောင်းပါလေကေတီရဲ့ပြီးတော့အင်းကြီးချင်းကဖြစ်နေတော့မပေါင်းတော့မကောင်းလေလဲတော့နောက်ွယ်မှာတစ်စက်လေးမှအကောင်းပြောလာမှာဓမ္မလေရဲ့ဖေရတဲ့သူများပတ်စံမျိုးကိုယူပြီးတော့တဲ့အကျွေးရှင်ကျွေးမပေးနိုင်လို့တဲ့အိမ်နဲ့ရလာတောင်းတာလေကဲသိပြီလားဟေးဟေးငါကရဲတော်ပြီးတော့ဒီမှာတရားမှန်တယ်ဘာလို့ငါ့ကိုဆွဲထည့်နေကြတာဟမ်ဟိုအန်ကယ်ဟိုကိတိပြောတာမဟုတ်ဘူးတဲသီးဆိုတဲ့မိမသူပြောတာကိုဒါပြောပြတာအန်ကယ်အဲကောင်ကတော့အိမ်မလာစီနဲ့ဟုတ်ကဲ့ဘယ်လဲဗျာရှေ့ရှေ့ရှေ့ဟေးချဲမှာကြပါစီချမ်းသာကြပါစီဗျာချဲမှာကြပါစီချမ်းသာကြပါစီဆက်ပြောပါအောင်ကေတီနောက်ပါလေးပြောသေးလေပြောပြမယ်ပြောပြမယ်လေးရတဲ့တက်လျံနဲ့ပေါင်းပြီးတော့လေလိုက်ရလိုက်ရလုံနေတာလေအကြောင်းတစ်ခုခုတော့ရှိရမယ်အဲ့ဒီအကြောင်းကိုလေသူသိအောင်စူးစမ်းရအောင်မဲတက်ကဲ
ကေတီးယားအတင်းပြောတာမဟုတ်ဘူးနော်လဲသူသိစေချင်လို့လာပြောပြတာ तू ပြောရဲကေတီးယားယုံလို့လားမယုံပါဘူးဒီမိမပြောတဲ့စကားများအမလီချင်းညာရီအဲ့ဒါသူပြောချင်တာပြောပြစီပေါ့ဘယ်သူမှလည်းယုံမှာမဟုတ်ပါဘူးရေးမဆိုင်ပါမသိတဲ့လူကတော့ယုံရင်ယုံမှာပေါ့လက်ရဲအားအကြောင်းပြောပြကွာလာကုန်ကြပြီဘယ်လိုလဲဘယ်လိုလဲအဘဘာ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 အဲ့ဒါလည်းသမီးဟဲ့အဲ့ဒါလည်းသမီးဟဲ့ဘယ်ရောက်ပြီဘယ်ရောက်အဲ့ဒါသမီးရောက်တယ်မလားဟဲ့လက်ကြည့်ပြီလက်ကြည့်ပြီအဲ့ဒါအဲ့ဒါသမီးအော်သမီးရဲ့တငယ်ချင်းရှေ့ရှေ့သမီးရှေ့ခုလေခိုင်းနေဝင်သွားခိုင်းရစခိုင်းရစမီးသမီးသမီးသမီးလေကြည့်လို့လာပြီဖေဖေလာပြီဖေဖေအာဟုတ်ကဲ့ဖေဖေဟုတ်ကဲ့မဟုတ်ခဏနေပါဦးခဏနေပါဦးမနေလားမသိဘူးမဟုတ်မဟုတ်သမီးကိုအော်သမီးလက်ဒီပါလေဖေဖေအော်အဲ့ဒါတွေကိုပတ်သက်ကြီးအားလာလိုက်တာမဟုတ်လေသမီးကိုခေါ်တယ်ဟုတ်ပါတယ်ဖေဖေရဖေဖေရတော့ဘီနေ့နေရင်ကြောင်းတော့တောက်တာလေးများပါပြီတဲ့သမီးလက်ဒီပါလေဖေဖေရကိုသမီးကိုတော့မသိတော့ဘူးဖေဖေရအဲ့လိုပဲအဲ့ဒါတွေကိုအားလာလိုက်တာဖေဖေဘာလို့သေးလဲအဲ့အမီးတွေဘာလို့သေးလက်လက်ဘာလို့သေးဘူးကျွန်တော်မတိုင်းတိုင်းမုန်နေတာဒါမားနေတယ်မားနေတယ်ဟုတ်တယ်ဒီမားတော့ဖြစ်သွားတယ်ဖေဖေတော့ဝင်တော့မင်းနားပြီဟုတ်ဒါလက်လက်ဒီပြီးမဟုတ်ဘူးဒါလက်ဒီပြီးတော့ဒီမောရတော့ဒီလက်လူရောဒီကြောင်နဲ့တူမလားဘာလဲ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 အဖေရလေးကအမှုပဲသိတယ်ဒီမှာကိုယ့်အိမ်မော်ကိုဘလို့တက်လို့တက်မှာအဖေမသိဘူးလားဟာသိရပါဘို့သိရပါဘို့လူငယ်လူငယ်လူငယ်မကောင်းငယ်လေးကောင်းငယ်လေးမင်းနဲ့မကိုလာရှာရဗျာလာရှာဟုတ်ပါပြီအဲ့ဒါဘယ်သူနေလဲအဲ့လာရှာတာဘယ်ကောင်နေလဲဘယ်သူနေလဲအဲ့တော့မေးတာအဖေရလေးဟာအဲ့တော့ငါဘလို့လို့သိမှာတော့ဟာမသိဘူးငါဘလို့လို့သိမှာမင်းနဲ့မသိမှာဘို့မင်းကရပြောနေလေသူဟောအဖေရလေသမီးကဘယ်လိုသိမှာလဲသမီးနဲ့မှမတွေ့တဲ့ဟာကိုမတွေ့ဘူးတဲ့ဟမ်ဟုတ်ဟုတ်တွေ့တယ်လေသမီးရဲ့တင်းဝလာရှာလို့နင်းတော်အိမ်ထဲကိုဝင်ပြေးသေးတယ်လေအိမ်ထဲကိုဝင်ပြေးတယ်တဲ့အဖေရလေမူးပြီးဘာလို့ရှောက်ပြောနေမှာမသိဘူးအဖေနဲ့တွေ့သွားတာလေအဖေမူးတယ်တဲ့ငါမူးတယ်ငါမူးတာငါမူးငါတွေ့တယ်အဟုတ်တယ်လေဟုတ်တယ်ဟိုအိမ်ပေါ်မှာခြားကြတာအိမ်ပေါ်မှာခြားကြတာဟုတ်အဖေကိုလားအိမ်ပေါ်ဟာငါဖေကိုအိမ်မတက်ချတာဟမ်ကိုကလားဟုတ်လေမဟုတ်မဟုတ်ဘူးလေမဟုတ်ဘူးလေငါ့ကိုချတာမဟုတ်ဘူးလေကျွန်တော်နဲ့မတွေ့လိုက်လို့ဗျာတွေ့အဲ့ဒါအလောင်းကြီးထပ်သွားတယ်အာမင်းကလည်းကြိတ်မနေတော့တာကိုမင်းကလည်းကြိတ်မနေတာပဲစိတ်ညစ်ပါဖေရတမျိုးအကိုရတမျိုးဘာဒီမှမဟုတ်ဘူးဟမ်မင်းစိတ်ညစ်တယ်ဘာလို့စိတ်ညစ်တာလဲသမီးရဲ့သူ့ထဲကဟိုတယောက်ကိုလေအများကြီးဝိုင်းချကြတာလေဟိုကြည့်လို့ကောင်းပါကောင်းကြည့်လို့ကောင်းပါကောင်းဗျာကြောင်ပါလေဆိုမင်းပြောတော့လက်ကြည့်ယူနေတွေ့ရပါမယ်ဆိုးကြော်ပြောရင်ဘယ်တော့မှမမားပါဘူးဆိုးဘယ်တော့မှမမားဘူးမရိုက်ရဲကွာမင်းတို့လည်းမင်းတို့ငါပီယာတက်တယ်လေကွာပီပီယာတကားတကားတကားလေမပိုင်မဲနဲ့ဆုဆုရိုက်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 ကံကောင်းလို့ကွာမမအဖေတန်ငယ်ချင်းနဲ့တွေ့လို့နော်မတို့အားလုံးချုံတဲ့ရောက်ကုန်အဲ့တော့မင်းကြောင့်မင်းကြောင့်ဟဲ့မင်းတို့ဟဲ့မင်းတို့ကွာခဏမမူးမဲ့ကမြမရိုက်ရဲနော်ခဏမမူးမဲ့ကမြမမူးမဲ့ကောက်လာမရိုက်ရဲဟာနဲအောင်နေတယ်နော်ခမကဟောပလေးတယ်ဘယ်လိုတော့ကြောက်ပါကွာတော်တော်များနေပါပြီကွာနာပဲမင်းဒီတက်ထလာပဲ
ဟောလည်းမဟုတ်နဲ့ဖြီးတယ်ငါဖြီးတော့ဟုတ်တယ်ငါမမအူဟာငါမနဲ့မဲမဲမဲဒါတော့မမအူရှူသေးဘူးလို့ရှိတဲ့ဇဘူးမှာဘယ်လိုမျိုးရောက်လဲရောရမှာလေသူ့ရင်မလို့သူနေနေတာပေါ့ငါလေစိတ်ရှိလို့မင်းကောင်းကိုနေခေါ်တော့မရဟန်နေပါကွာမင်းတို့ပတ်စာကုန်ကြကြပြီငါပြရတဲ့ကာလေးမင်းတို့ကဝမ်းလေးရဲ့ရဲ့ကွာမင်းကောင်းလေးမကျင်နိုင်ဘူးကွာဒီကိစ္စအမှုမှပေါ်စောက်ဖို့လုပ်ပါမယ်အေးငါလောက်တယ်ငါလောက်မယ်
ိမ်ထဲဝင်လာတဲ့တခိုးမဖမ်းနဲ့အဖေကဘာလို့အိမ်ထဲထွက်ပြေးရလဲဟင်အဲ့တခိုးကျွန်တော်နဲ့တွေ့မလွယ်ဘူးဟင်ဒီကောင်ကိုတတ်ပြီးတော့ကျွန်တော်ထောင်ထဲကိုပြောင်းနေအဖေကလူမသိအဲ့တခိုးငါပြောပါလေကွာမင်းနဲ့တွေ့ပြီးအောင်တွေ့လိုက်ပါလို့ပြောပါလေအောင်မင်းဟာဒါမှမင်းလည်းထောင်ထဲပြန်ကြငါတို့လည်းအဆင်ပြေဘယ်တော့ကောင်းတာဖေးဖေးနော်လို့အကိုဟင်အဲ့တခိုးမဟုတ်ဘူးအကိုကတခိုးမဝင်ဒီကောင်မကောင်းနဲ့ဘာလို့လဲပြောနေမသိဘူးကွာအခုအော်ကြီးရဲ့ကျေလို့မတယောက်ကတော့မသိလို့တော့မှာလားမပြောနဲ့ပြောမယ်ဟောမပြောနဲ့ပြောမယ်အော်မပြောပါနဲ့ဆိုပြောမယ်ဆိုပြောရင်သွားတော့မယ်ဘယ်လဲနဲ့ဘယ်ဖြစ်ဖြစ်ပေါ့မာဘယ်ဖြစ်ရင်အဲ့ဒီလားဆက်ဆက်လက်ကြည့်ပြီးရှိရင်ရလက်ကြည့်ပြီးတော့မကြည့်နဲ့ကြည့်ကြည့်ရမပေါ့ဘူးလာလက်ကြည့်ဘူးဟဲ့အရှိအဆုံညာဆုံညာနဲ့ဘယ်လိုလဲတော့ကွာဒါမဟုတ်တော့ဒီကလက်ကြည့်ဘူးပဲမင်းဘယ်ပြင်းလို့လဲဆောက်ရတာအော်ပါဟဲ့ဘာလို့သူအာအမေဟာအမေရကြည့်ပဲဟာဘာကြည့်ရဟဲ့ဘာကြည့်ရလက်ကြည့်ဘာကြည့်ရဟဲ့ကဒါလက်ကြည့်ဘူးအဖေငါ့အဖေအစ်စ်ဒါပါမင်းပါအောင်မင်းတို့ဘယ်ရဟုတ်တယ်ကျွန်တော်တို့ကလက်ကြည့်ဘူးစီလာလားလက်ကြည့်ဘူးမှားလဲမှားလဲဟဲ့ဘယ်ပဲဖြစ်ဖြစ်ဝင်သွားတယ်ဟဲ့ဟုတ်ပါပြီကျွန်တော်လဲနဲ့တွေ့ကြတော့အလဲကိုခေါ်ပြီးပါဟဲ့ငါညမကွာငါညမဈေးတယ်လားကွာငါမနေ့တနေ့မှလူတက်ပြီးထောင်ထဲထွက်လာဟာဟုတ်ဟုတ်ဒီလိုရှိပါဆရာကြီးဒီလိုရှိပါလေဟိုတယောက်နဲ့တယောက်အဆင်ပြေသွားအောင်အဲဒီပလိုမစီလုပ်ပြီးပို့ကျွန်တော်လိုက်လာဟဲ့ဆရာမင်းပါအောင်မင်းမသိလဲတယောက်နီးလေငင်းငယ်ရင်တယောက်နီးတယောက်နီးငင်းငယ်ရင်ဆိုတာကျွန်တော်ပါဟာဟာไปมาเลยงัดตัดสุราเปียบีสุราเปียบีไปอ่ะอะไรก็ตะโคงัดตะโคงตัดหน่อยตัดตัดหน่อยตัดพี่แล้วตานี่ถอดได้เอซีนี่หมดเนาะอเมอเมน่ะยืนถอดได้อเมเปียบะนะอเมยืนดิตานี่ฉันได้เปียเอาลูกมาไล่ไปได้ไม่ใช่เราเล่าขอไปกันเล่าขอไม่ได้หมูว่ะบ่รู้ขอไปอ่ะมาเฮ้ยเล่าด้วยจะแล้วล่ะเล่าขอကိုဇော်ဝင်းရဲ့တာဟာအငဲငဲငဲချင်းအင်မတန်ရင်းနေတာဟောမောင်ကြီးအဖေကလုံကြီးကကြီးလောက်တာဒီတာဝရင်သာဆောက်လူကြီးဆိုတော့နာမည်ကြီးပဲအငဲသိတော့ဘောပါမင်းဟိုမင်းမရမ်းမလို့လားလာလို့ရှိရင်ပြောပြလိုက်စမ်းပါဦးနိုင်ဝင်နဲ့တွေ့ခဲ့တယ်ဆိုတဲ့အကြောင်းနော်အခုညီနေပေးလိုက်တယ်ဆိုတဲ့အကြောင်းပြောပြလိုက်စမ်းပါကွာမင်းငါအခုညီပေးတယ်ဆိုတဲ့အကြောင်းသာပြောလိုက်ရင် तू ရောက်ကိုရောက်လာစေပဲဗျလူမလာနိုင်တာတော့မှချင်းရောက်လာပြီဗျမဟုတ်တော့ဟုတ်တော့ဟိုဩကလိုက်ညာဟိုဩကလိုက်ဘာဘာလဲဘာပြောလို့လဲဘာလို့ညာကျွန်တော်ဒီမှာစကားပြောနေတယ်လေဟမ်သူများမသိဘူးလားအခင်ဗျလူမှုရေးဆိုတာနားမလည်ဘူးလားလူရင်ကျင်းမှုလေးကိုခင်ဗျာနည်းနည်းသိလေဒီမှာမင်းနေမြန်းနေစကားပြောနေကြတယ်လေဗျာခင်ဗျာဒီကြားတယ်ခင်ဗျာဘာလို့လူဖြတ်ဖြတ်ပြီးဝင်ပြောနေတာတော့ခင်ဗျာဘာမှမသိဘူးလားဗျာခင်ဗျာဟာခက်တဲ့လူပဲဟာဥက္ကရာကြီးပဲဟုတ်ဒါကျွန်တော်အကိုရင်ရဲရဲမောင်မောင်လေမောင်မောင်ဟုတ်ကဲ့အေးမင်းဘင်းကားကိုခဏခဏပြောတယ်သူသားကြီးမောင်မောင်ไอ้ตุ๊ดาเนี่ยก็อีมันตั๋วดาเวละตุ๊ดาเนี่ยก็ไปเอ๊ะเลยสรแล้วจองอเมียนันပြောနေจ้ะอเมียนันပြောနေจ้ะอ๋อตุ๊ยอ่ะวินตาไอ้ตาโอ้ครับเฮ้ยโอ้บารุงอ่ะเจ๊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 ะนี่อยู่อ่ะเนี่ยถองด้วยงะเมยอ่ะบาพี่หนูบาลงหนูเลยอ่ะโหมองเลวจ้ะโหဒီကောင်နေကျွန်တော်ရင်မတက်ပြီတော့လေဒီကောင်နေလေဟဲ့ဟာမကြောက်မနာပါလေအဲ့လိုရှောက်မပြောနေလေရက်ခွက်တယ်ဒီလိုပြောတဲ့ဆိုတတ်တဲ့လူရှိတယ်ဆိုငါဘလောက်သိခါကြတယ်ပတ်တယ်လေလူရေးသန့်လေးတွေဟိုမိဟောဖားကြီးတာသမီးလေးတွေတိတိချာချာကြီးစမ်းလူရုပ်ကလေးတွေကွာဒီကောင်ကကျွန်တော်မင်းကမင်းဘလို့ဖြစ်နေဖြစ်နေငါကမပြောနဲ့မင်းကွာမရှက်မကြောက်မင်းမလို့ဝင်ဝင်ပြီးပြောတယ်ငါနဲ့ဟုတ်ပါတယ်ခင်ဗျကျွန်တော်တို့လူမာပြီးအိမ်မတက်တာပါဟမ်မှားပြီးတော့တက်တာပါလို့ပြောနေတဲ့ဥစ္စာကိုဟိုနောက်နောက်အလိုမဖြစ်စေရပါဘူးတက်ပြာလူရင်ကြီးလေးတွေဗျာမိဩဖောက်ကင်သားသမီးဘလောက်ပြီးသားထားတို့ကျွန်တော်တို့မှားတက်မိပါတယ်ခင်ဗျာနောက်မဖြစ်စေရပါဘူးခင်ဗျာတဲ့ဟင်ကွာတယ်အင်မတန်ကွာတယ်တွေ့တယ်မလားကဲခွင့်လွှတ်လိုက်စမ်းပါဦးစုံမြင့်ဘယ်လိုနဲ့လူကြီးမှာဟုတ်ပါတယ်ကျောက်တော့ကလူကြီးပီတာဆိုတဲ့ကြီးတဲ့အမှုငဲအောင်ငဲတဲ့အမှုပပြောင်ဒီလိုဆောင်ရွက်နေတဲ့အချိန်မှာခင်ဗျာလူကြီးပီပီနဲ့သဘောထားကြီးပေးလိုက်လေပင့်လွတ်လိုက်ရင်ခွင့်လွှတ်တယ်လို့ပြောလိုက်လေလက်တော့ဖေးလက်တယ်နော်လားအဲ့လိုတက်တယ်ပြန်လို့ရပြီဟုတ်တယ်ဟုတ်ကဲ့ပါဦးကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟောဦးနိုင်ဟိုးလက်လက်ပါလာပြီလက်လက်
ไอ้เหี้ยตะกองอ่ะงูหูนักกองนักกองไอ้นักกองไอ้อเผียอินเนียเนี่ยพี่รอไอ้อินเนียเนี่ยอุกกระทาเนี่ยอะติตังเงินจีนนี่แหละฮะดีกองนี่อุกกระทาเนี่ยน่าจะไม่รู้ตัวละอะแม่อะไม่รู้ว่าเจ๊นี่ได้ฮะแล้วก็ว่าเมียมาเลิกเจ๊นี่แหละฮะอย่ากว่ายุ่งชื่อตรงว่าบ้ามาเปล่าบ่เปล่าเฮ้พ่นห่าบ่เปล่าอะคู่มาเปล่านี่ล่ะอะคู่มาเปล่านี่ล่ะห่าหลุเพิ่มล่ะอะเปียฮะเปล่าบ่ล่ะซ้อห่าบ่ล่ะ ไม่เลยไม่จ้องไม่จ้องอะไรไม่จ้องไม่จ้องฮะอภัยเลยตั้งมีหน้าบ้าใจรู้เลยเพ่นอาเพ่นเขาอยากมาเตรียมมาสุดสวยเนี่ยลางมันเบี้ยวเนี่ยฮะเบี้ยวไหมเบี้ยวไหมเบี้ยวมาบอกเนี่ยงานต้องมีเลยงานเนี่ยผมมือถ่ายอะไรเนี่ยงานเบี้ยวเราไม่ใช่ผู้ช่วยเลยงานช่วยถ่ายอะไรมาซาเนี่ยงานเป็นแบบโมโมเลยลิ้นไม่ยุ่งเลยไม่ยุ่งซาลำซาวอ้าวแม่อ้าวแม่เราไม่ช่วยอยู่อภัยอาสาเทนเต้เลยย่าเลยก
娘够老的嘞，哎，老娘陪着养不成啥呀。阿妈阿妈阿妈，别，没给你留啥吧嘞？阿瓜，没嘞，没给你留嘛没地方了，没给你留啥？我把我没要的留不瓜。我老君，我有把握下来了，大了嘛，大掉了包括别嘞，哈，还是我们比不了那边，我多加你妈的多加多里面嘞，多加多里面嘞，多加，哎嘞，你再多加多里面嘛，搞不成的，我别太有嘞，哎，你妈嘞，哎哎，大妹，你妈嘞，没多加钱的了喏，哎，多加多里面再嘛搞不成的喏，你妈嘞，妈来来。那老婆妈呀，阿妈哩，阿妈这里妈妈修的路，那公路里在变了，阿妈那里过弯了，阿妈，我这给我啥呢？不是那老婆妈呀，这狗拉呗喏。哦，这狗拉，嫌我拉，阿娘一拉，我拉不赢我拉，阿妈拉我拉你了，阿妈呀。哦，我这路啥拉来的？你妈哩变路是啥了？这不你妈的，这路嘛变我是路新的，我要家的呀哩，那你妈路进家哪你妈的？好，妈爱着了谁家？妈要家的，那你妈路嘛谁问他的呀？妈我的提前那我也没有嘛，对了妈。别转了。
လဲရလဲကွာအဲ့လိုဒီဒေါသမဖြစ်ပါနဲ့လဲမကြိုင်တော့အိုက်ဆိုင်သွားနေပေါ့ကွာဒါအိုက်ဆိုင်နာမည်ကြီးပါခေါင်းချော်စမ်းမညာရမ်းကောင်းတာလိန်ကလေးတော်တော်များများအိုက်ဆိုင်မှာသွားကြတာဒီမှာရှေ့ကြီးဆိုင်ကြောင်ညာတဲ့အတိုင်းကြီးကြောင်ညာမယ်နဲ့ဒရိုင်ယာလေးတော့မှပဲဖြောက်အောင်ဆွဲနေလေစမ်းမရှေ့အိုက်ဆိုင်ဘာလာလောက်တာအိုးခေါင်းကိုက်နေလို့ခေါင်းသွားလျှော်တာဟုတ်တိတ်သွားကျင်ဟာလားဒီသွားသွားခုပြန်သွားသွားအာမသွားတော့ပါဘူးအခုသွားကြံမလို့တော့လေလဲလဲတွေ့သွားပြီလေဟိုခေါင်းလည်းမကြိုက်တော့မလို့တော့ဟိုလဲမကြိုက်ဘူးဆိုရင်လေအဲ့ဆန်ကိုတော့ဘယ်တော့မှမပေါ်တော့ဟုတ်တယ်လဲလဲသွားလို့မဖြစ်တော့ဟာဟုတ်တာပေါ့ဘာဟုတ်တာလဲဟုတ်တယ်လေအဲ့လောက်ဒေါသဖြစ်ပြနေပါတော့ဗောနောက်တစ်ခါသွားမျက်နှာပူစားကြီးဗောလေလေတို့အမေရိကလာတဲ့လူတထေးသမီးကိုဟာသူစိတ်တိုင်းညဖြစ်အောင်မလုပ်ပေးနိုင်ဘူးအဲ့ဆန်တော်တော်ညံ့နေဆိုင်တယ်အလုတ်ကတော့ပြုတ်မှာပါလေ။ဟင်?ဟာ?မိမတော့အလုတ်ကတော့ပြုတ်မှာတေးကြတယ်။စဉ်းစားကြည့်လေ။ကစတမာကိုဒီလိုဆက်ဆံနေမှာတော့ပြုတ်ပြီဗော။ဟုတ်တော့ဗောပြုတ်ပြီဗော။ကောင်းတယ်ပြုတ်ပြီတယ်မိမ။ဟင်?ဟုတ်တယ်။ဟုတ်တယ်မ။ဟင်။ကောင်းတယ်။ကောင်းတယ်။သိတ်ကောင်းတယ်။အရန်ကောင်းတယ်။အလုတ်ရှိရင်အလုတ်ရှုပ်နေ။မရှိတော့အေးသွားတာပေါ့။သမီးလုံးမရှိတော့ဖေကပေးမှာမလို့လား။ဟာ။ပေးရမှာဘောဟာ။နေငါသမီးပဲ။တနေ့ဘူး။ငါရဲ့ဖိုးက9000။နေမဘူးက9000။ရှားမှာ။မလွယ်ဘူး။မလွယ်ဘူး။ဒုက္ခဒုက္ခဒုက္ခအမလေးကောင်းလိုက်တာဒုက္ခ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 ကျမ်းမာကြပါစေချမ်းသာကြပါစေညာကျမ်းမာကြပါစေချမ်းသာကြပါစေညာဟောဟောပွဲစားမလာဘူးကဲသမီးဘယ်စမ်းနေလို့ယူသွားပြီးပုံနာကလေးသိမ်းလိုက်ဘူးနော်သမီးဟိုသမီးဟိုအဲ့ဟိုတိတ်ခါတောက်မကျင်းနဲ့နော်။မဖေးရလား။အမဟုတ်ဘူး။ဟိုနေကိုတို့ရဲ့တောက်နေလိမ့်မယ်။အဲ့ဒါတိတ်သိမ့်ထားလိုက်လို့ပြော။ကျမ်းမာကြပါလိမ့်။ချမ်းသာကြပါလိမ့်။ဟာကျမ်းမာပြ။ဝေလာမ။ဝေလာမ။ကျမ်းမာကြပါလိမ့်။ချမ်းသာကြပါလိမ့်။ဟာ။ဟဲ့လေ။နေအလုံးထွက်လိုက်ပြီဆို။ဟိုငါလမ်းထဲဝင်လာတော့ကိတိကိုတဲသိဆိုရင်မိမပြောနေတန်ကြာ။ဟင်းအဲ့နှစ်ယောက်တည်သွားတယ်လေတရင်းစာတွေကိုကြောင်ညာထည့်လိုက်တယ်လို့ပဲဟမ်ဒါဆိုတကယ်ပဲပေါ့ပြောချင်တော့ပါဟာတခါလေးလိန်မိပါတယ်ဒုက္ခကမဆုံးတော့ဘူးအလိန်ပေါ်မှာကြောက်ရတာလေလိန်လို့ပြောတာနဲ့တော့မခါမိဘူးအန်နေလို့လို့အိုက်ဆက်ညနေနေရေးတာဟောနင်းရလေလိန်နေဆိုတာယုံတဲ့လူရှိလို့လိန်လို့ရတာလေဟာလိန်တဲ့လူနဲ့ယုံတဲ့လူလိန်တဲ့လူကပို့တော်တာပေါ့ဟာနင်းမတော်ချင်ဘူးလားဟိုနင်းတော်လို့ပဲလေဒီမိုးတို့လိန်ထားလို့ရတာပေါ့အခုပဲကြည့်လေနင်းလိန်ထားတာမပေါ်သေးဘူးဆရာဝန်ကြီးရဲ့တမီလက်ကြည့်ပြူဟာရဒီဘုံကတော့ရုံပြီးရုံနေတော့မယ်ဟာရတော့ဟုတ်ဒီမို Sorry နော်ရနောက်ရဖြစ်တော့လာကြည်နူးနေတဲ့အချိန်ရုပ်တရက်နှုတ်ဆက်အာနာပေါ့ဝေယံတို့ဘူးဖွင့်ခိုင်းနေလားမင်းကြီးဦးနောင်ဟာဒါအများသုံးနေရေကူးကံမှမဟုတ်တာน้องไอ้เนี่ยแล้วตอนลงจมูกกินแม่เนี่ยสิกูดีอยู่มะล่ะฮะมะหอบูมะหอบูโหมัมมี่อ่ะพยาโกสู่ตั้วนี่ล่ะโหมิ้นนี่ชื่อเลยဆိုပြီးတော့လေตั้วอ่ะฉันตะก้าကိုဖွင့်ထားခဲ့တာဝေရံတော့ယောက်လာတယ်ဆိုတာလေตั้วတကယ်မသိဘူးလုံးဝမသိတာပါဟို तू तू तूတို့အแท้ကိုယောက်လာတော့မှာပဲယောက်နေတယ်ဆိုတာကိုသိတာဟိုမီးနေဖွင့်လိုက်တာလေလေตั้วသူ့သဘောနဲ့ तू ဖွင့်တာတကယ်ကိုမသိတာပါဖွင့်လေဖွင့်ပေါ့နှောင်းတော့ဘာလို့နေအောင်မလုပ်လဲစကားပြောနေကြတာပဲဒီမို့ဒီကိစ္စရှိလို့လားကဲလို့ကိစ္စရှိရင်လဲနှောင်းစီကိုဖုန်းဆက်ပြီးအပွားမြင်မှာယူတင်တာပေါ့လို့လို့လားနှောင်းလို့လားပေါ့ဒီချိန်မှာမမီးအိမ်မှာရှိနေဒီမို့ဘာဖြစ်သွားမှာထင်လဲမချောက်ပါနဲ့နှောင်း6တိုင်းကြောက်တဲ့အခါမှာဒီမို့မပေါ့ဟုတ်ကဲပါနှောင်းရေလူရင်းတော့ပြောလိုက်စမ်းမှာတော့ကြောင့်မမီးပြန်လာလို့ရှိရင်လေအလကားစရားတွေရှုပ်ကုန်နေမယ်မင်းနေဟိုမောင်းလေးပြန်တော့နော်ဟိုနောက်နေ့ကျမှနောက်ဖုန်းဆက်လိုက်မယ်ဟလားဟိုဒီမိုးတို့အုတ်ကာတို့ဝေယံတို့လည်းအထဲကိုလာခဲ့ကြလေဟိုစတော်ဘယ်ရီဖြော်တိုက်မယ်ကဲလာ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 ကြလာ
Di dah itu no, memang biasa lah bayar ni dia. Suri belau bayar ni apa? Tergelar lekang mah terkubur. Memang bau juga mah, huh? Memang nak yang jual lagi, kuku aku memang pilih mah. Apa berdua le, memang bayar memang bayar jual juga. Lekang bayar tu biasa biasa bayar. Memang terkubur juga, nak kuku tunggu juga, memang ngah mah cuma yang jahat bayar mah. Ha ya, memang alat yang senar ni. Ya ya, memang ini amnyai ya lu, memang biasa kita no. Paling aku tiada yang mungkin sah senar ni, lah. Nai lor lembu bau gua, gua lagi ada sebu ni lah. Kau no yang ni ya, no aku pun aku yang jadi lor tamu kita dulu. Mau le? No biar mama biar tahu, timu saya kau. Nau ni tu ni apa? Tengah jam ni, tu apa mami tengah jam ni tak? Nau mami tengah jam ni apa? Tahu ni buih buih ni. Mimi papi apa le? Nau mimi yang jadi tu bola. Mimi yang le mimi tu bola ni. Nau apa mimi yang tuan cakap mami yang kain ni apa? Aku jual mahu ni nau eh. Nau baca yuda bi, tu baca yuda jangan yuda. Nau tu tu bola ni, nau ni macam apa? Nau itu bola sen ni, tu yang ni mami ni. Tengok lah. Yang. Yang mimi yang yang lah. Tenar lagi dah. Tujuh jari tepu resi ya tiga jari. Mami biore seni na sesekali sesekali. Ko, yang ni uci deh. Ini yang ni bapa mudah ni. Jangan bawa ni yang biasa apa sih laro ni. Ekhan jema mio ekli mau. Tiada dua gua mah pelan mio jaya mah. Ini ni tu ni jari, yang jari ni mengkali, pelak pada diisi barai pebio, mayudar esai ti si ni luar, esai tu belau di tenchau ni mama lu. Yang ni rojo ni apa? Ayam di dalam. ไปปากกันนี่พี่เดี๋ยวเลือดแทบฟูที่ห้าสาวิตายโดนยาเล่าเตะทีหรอที่มันเล่าหน่อยพี่เต๋อสุราที่เป็นแม่ยาวนี่หรอพี่ชีวะเอ้ยมาละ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 
ားမသိပါဘူးခင်ဗျာဒီသမားဒီမိုးတည်တယ်ဒီမိုးတည်တယ်ဒီမိုးရောက်ဖျောက်ရောက်ငါနဲ့လိုက်ခဲ့တယ်ငါနဲ့မြင်မြင်လိုက်ခဲ့သမားဟိုကောင်မလေးလေသူ့အိမ်တော့ဝင်သွားတာငါနဲ့ကိုလေးတွေ့ခဲ့တယ်ဒါကြဒါမိဒါသမားဟာရောက်ငါနဲ့ရောက်ငါဒီမားမယ်ရောက်အဲ့လိုမားမယ်ဟဲ့ငါဒီဟာဟာဒုက္ခပဲကွာဦးလေးတို့ဘာဖြစ်လဲဘာဖြစ်ရမလဲကွာဟိုဂျော်နီဘောမှာမိရတယ်ဘာလို့မိမမသိဘူးကွာဟာငါဒီဘမားတော့မယ်哦你屁屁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 嘿嘿提莫还没变呢嘿嘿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 嘿နော်ဒါပေမဲ့မင်းကိုယ်ဟန်ဆောင်တင်ညာတဲ့အတွက်ကောင်းကောင်းအပြစ်ပေးရအောင်အမဘာအပြစ်ပေးမှာလဲလဲပြီရှိဘူးလဲကွာရှိဘူးခေါကောင်းတယ်ကောင်းတယ်ဟာဘာလဲဟာဒီမို့ဘာမရဘူးဟာ
်ဒီမဘာလဲလို့ရောက်ပါဘယ်လိုပြောနေလဲကောင်းတယ်ဇရက်ကိုဂျိုးထင်အချက်မသိတော့သမက်ကိုသခိုးထင်နေဆိုတာဖြစ်တတ်ပါရဲ့ဗျာဟာမဟုတ်ဘူးကွာဟိုမဟုတ်ဘူးကွာဟိုဒီကောင်ကျွန်တော်သမက်မဟုတ်ဘူးလေဗျာဟုတ်ပါတယ်ဥက္ကရာဟုတ်ပါတယ်အဲ့ကောမင်းရဲ့ဖေကမဟုတ်ဘူးပြောတယ်မင်းကဟုတ်ပါတယ်ပြောတယ်ငါဘာလို့ယုံရပါလဲဟောဟိုမဟုတ်ဘူးဆိုတော့ဟုတ်ပါတယ်ပြောတာပါဥက္ကရာဟိုဒီကောင်ကျွန်တော်ရောက်မှာမဟုတ်ပါဘူးဥက္ကရာကျွန်တော်ရောက်မှာမဟုတ်ဘူးအခုနေမင်းနှမကနေပြီးဒီဥစ္စာသူ့ချစ်သူပါလို့ပြောနေတာကဲမေးပါညင်းမလဲကဲပြောမဟုတ်ကျွန်တော်တိထရတယ်ဒီကောင်တခိုးရတငယ်ချင်းမဟုတ်ခရမဟုတ်ဥခရကြီးအခုပြောတာမယုံမှန်းနဲ့နော်လက်ပြောတာယုံမှန်း तू ကလက်ချစ်သူပါယုံမှန်းဥခရကြီးရဲ့ဟုတ်ပါတယ်ဥခရကြီးရဲ့ဟိုကျွန်တော်ချစ်သူနူအိမ်ပေါ်မှာချင်းတွေ့နေတော့အဖေကရောက်လာပြီးတော့ကျွန်တော်ကိုတခိုးဆိုဆွဆွဲတာပါဟိုဥခရကြီးကလည်းပြောသလိုပဲဟိုအဖေကဟိုတမတ်ကိုတခိုးထင်တာဟာဟဲ့ဟဲ့မင်းကဘာလို့အဖေလိုခေါ်တာမခေါ်နဲ့မခေါ်နဲ့ဘာဖြစ်လို့ဘာဖြစ်လို့လဲအဖေရတယ်ခေါ်ပြမလို့သေးဘူးကွာဂျုံမိုက်ဂျုံခေါ်တာလေးဖေးရပါပါကြွပိုက်မပိုက်နဲ့မပိုက်နဲ့ငါမခံဘူးဟောဘယ်နိုင်ရဟိုဒီကောင်ကျွန်တော်အဖေးလို့ခေါ်နေတယ်အဲ့ဒါကြိုပွားရင်းမခေါ်ပါစေနဲ့အဲ့ဒါကျွန်တော်တရားဝင်လေးတားပေးတယ်မဟုတ်ဘူးခင်ဟုတ်ဟုတ်ပါလေဥက္ကရာဟိုကျွန်တော်လုံးဝသဘောမတူဘူးဆိုတော့လေဥက္ကရာကြီးစောက်တယ်မှတ်တမ်းတင်ပေးတာဟဲ့မင်းတို့သားဖာအတော်မြင်ချင်းတာပဲကွာသီးချိန်တန်သီးရတယ်ပွင့်ချိန်တန်ပွင့်နေတယ်ဟမ်ခမရသမီးရွယ်ရောက်နေပြီဆက်ရှင်နေပြနေပြီဘွားရပြီးနေပြီကဲအခုချိန်မှာလက်ထပ်ချင်ပါတယ်ဆိုလို့ချင်းကြောက်ကစီစဉ်ပေးလိုက်ရုံပဲကဲခင်ဗျားတို့ဘာလုပ်ကြမလဲဟမ်ဘလို့တားကြမလဲကဲပြောလားဟိုဟုတ်ပါတယ်ဥက္ကရာရေဟိုကျွန်တော်ကဟိုလက်ကိုတကယ်လက်ထပ်ပေါင်းသိမ်းယူမှာပါဟိုယုံပါဥက္ကရာရေဟိုကျွန်တော်အဖေကိုလည်းဖုန်းဆက်ခိုင်းလိုက်ပါဦးအာယုံပါတယ်မောင်ရင်ကတော့ဦးယုံပြင်းယုံအောင်ကိုပျော်ပျော်နေတော့တာပဲမောင်ရင်ဖေရဲ့မျက်နှာလည်းရှိနေသေးတာပဲဥစ္စာကိုဒီမှာအဲ့ဒီအတွက်ဘာမှပူးမနေနဲ့ဦးဆုံးမြင့်ဆိုတာကအင်္ဂလိုတရက်ကွက်ထဲနေတဲ့လူတွေဒါဆိုရင်အကုန်ပြီးတာဘာမှကိုထပ်ပြောစရာအကြောင်းမရှိတော့ဘူးကွာဟိုမောင်ရင်ကဒါမောင်ရင်မိဘတွေချင်းတော့လို့ပြောလိုက်နော်ဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟိုကျွန်တော်တို့ဟိုမင်္ဂလာပွဲကိုလည်းဥက္ကရာကိုဖိတ်လိုက်ပါပါခင်ဗျာကဲမောင်ရင်ကဂျိုပွိုင်းကြိုက်တယ်ဆိုတော့ဂျိုပြီးတော့ပဲဆုပေးလိုက်အောင်မယ်ဒီလင်ဒီမယားဥအောင်မင်းအောင်ပေါ့ညပါစီဗျာနော်ဖိတ်ရစင်းနဲ့ပြပါတယ်ဥက္ကရာကြီးဥဆုံးမြင်ပြပြခင်ဗျာခလေးတွေကိုဘာမှရန်လုံနေနဲ့နော်ဘာဖြစ်လဲ तू ဘာမှထပ်ပြောစရာအကြောင်းမရှိတော့ဘူးဟုတ်လားအေးဟဲ့ကောမင်းတို့ကိုဘာမှရန်မလုံနဲ့တော့အတန်ကြားလို့ရှိရင်ဒီမှာသိတယ်နော်အေးကဲတော်လိုက်ရပါပြီကဲပါကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကျွန်တော်ပြန်ခွင့်ပြုပါဦးဟုတ်ပါပြီကောင်းပါပြီကဲအဖေပြန်မယ်ဟာဟာဟာမှာဖော်မြင်မပြောနေလို့ပြောတယ်လေ။အော်ခေါ်ခေါ်အဖေတော့မယ်။သားပါလေသားလိုက်ပါဖေ။တော့သားလေးသား။ရောက်ပါတော့မယ်။ကြာမယ်။သားလိုက်ပါ။အခုဘာဆက်လုပ်ကြမှာလဲ။တို့ကြောင့်တိတော့ဘာထူးမှာလဲ။အလကားလက်ကိုတက်တက်ရှက်ရအောင်လုပ်တာ။ဟုတ်လက်ကိုရှက်ရအောင်လုပ်တာမဟုတ်ဘူးလေ။ကိုယ်လေးစီအချစ်တည်းရအောင်လုပ်တာ။ဟောကြည့်ရက်ကိုရောက်မှာလက်ကိုချစ်တဲ့အကြောင်းကိုယ်ကလက်အချစ်သူဖြစ်ကြောင်းလက်ကိုယ်တိုင်ဝန်ခံပြီးပြီလေ။ဟမ်အဲ့တူပြဿနာဖြစ်မှာဆိုလို့ပြောလိုက်တာအဲ့လိုမချွတ်ဘူးချွတ်တယ်အမလီအမလီလူရင်းကိုရောက်ဖို့များတော်တော်ကိုကြွေးပတ်ပြီးပြောနေကြတယ်နော်လူရင်းကမရောက်သေးဘူး तू ပြောတယ်လို့မျိုးလက်ထပ်ဖို့ဆိုတော့လွယ်မှမလွယ်တာ तू အတူယုံတော့မှာဟုတ်ဘူးလေ तू ကဆရာဝန်ကြီးရဲ့သမီးလည်းမဟုတ်ဘူးတို့ဖေကအရက်သမားကကနှစ်စီထောင်ပြီးရောအဲ့ရရအောင်နာကနဲ့ထိုင်စားနေပြတော့တို့ရဲ့အကူကထောင်တွက်လူမိုက်သူတို့ဘလို့လို့ယုံတော့မှာဟာယုံနေယုံနေယုံပြီးရင်ကိုယုံနေတော့လဲဖေရဆရာဝန်ပဲဖြစ်ဖြစ်လဲကွာထောင်ထွက်ပဲဖြစ်ဖြစ်နော်ကွာယုံနေယုံနေယုံနေငါတို့တကယ်ကြီးဆေးမရှိတော့ဘူးလဲနေမယူလို့မဖြစ်တော့ဘူးယူမဟုတ်ဖြစ်တော့မှာအကူနဲ့ဖေရသဘောမှမတူတာဟာ
Ani ayah aku yang mampir lah hari ni. Kau ni biar terjauh terlejut ni jalan so. Ha, atau masa petang boleh ramah naji sih sih om. Anggana seni lolo amak hari ni tu kau yau tua lah. Aduh, tua tua lah sana mampir lah lolo ni. Kau ni terkalah lagi, no? Mulai bang, yang ye bang. Tu ni pada hari ni mana dia nyai be. Nang kiki bang we mau. Ha, nang kiki? Hmm. Ya, nanti nama jauh dulu. Kau tidak, betul le. Hah? Eh, nama, macam apa? Macam tidak. Macam apa? Kau dong awak macam apa? Macam. Hah lah. Oh, lagi biru sudah nama yang jauh lain. Ah, jauh le, jauh le. Lagi biru tadi muih muih mati sahaja. No, mana yang mahu kau yang mana dah dah. Ada tadi yang mai. Hah? No, timu sudah dulu yang muih mati. Nampak kene. Ini dia yang jila, ini mahu yang. Hah deh, ini ubi jila yang yang. Ah, boy, wah, mungkin macam bayi jauh jauh ni. Liu liu, nu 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 liu. Wah, yang susu susu mana? Ini yang susu susu. Hei, kau, bayi jauh jauh ni, macam susu ni liu jauh. Kau macam susu ya, aku macam susu kamu. Mei mei mei, tu kau tu ni, liu liu nu nu tu tu. Dah. Ha, dah. Oh, ni apa? Oh, na, lari. Kau di mana? Ah, di mana sih ya, bapa? Kau tak kau bermain? Lelu, nak ada pula sih lelu. Ah ya le, nak muda dulu, tengah sini kopi tak ke le. Ya lelu. Kala, tau bibi. Ah, apa aja ini? Kena tahu no, aku tak kalah. Oleh dorong, tu itu orang ni yang lain. Okey, lupa macamau, show luang jilo. Aduh, tu main jalan tu cek. Kau mahu cek dulu, mesti saya cek nalu. Aduh, oleh doi pemain apa? Oleh doi memang jalan. Tiada. Mesti doa baru, doa baru. Mai masa ini cakap nuansa itu, masa ini mana lemah orang kiblat cina macam mana dahulu? Ha, no, faham tak? Tiada sih bela, oh. Ini siapa pun jenol ni, sama Timu jauh, no, pilih sumpit mah. Timu, minggu ngah standan jual ni, no, standan jual ni. Hmm, dah ulir dua, oh, ada anak je, kau kini tahu le, ini baru tak pion lah. Kau mau tak pion? Dah ulir dua, ini tahun ni jenol beli lah, dah ulir dua. Dimuru aje tu lili. Napa miba aga? Ati mana mabju deh bu soi mana? Napa taiwan aga? Ati bida. Alah meno jini bolor eh, pun le bolor eh. Baale. Nau meno ini dua le ram. Mee kono uli aga cina lola. Ha, alu mau bahu. Buku gua bu soi jana. Biar nau aku mayung dulu. Bu, saya macam dulu lari bu. Boleh ba? Jitu aja udah bawa jani. Ha? Papi ada? Tu aja ni ada, tapi baru dapat pemain lupa jora. Kau gua kuru kisah apa mah mui bang? Cai deh, jua le, jua semu semu tu baca. Jua gua le, elok mami aje nak. Tadi orang jua le terpuk senjata ni lah. Hah? Terpuk apa? Hah ni li, dia nak jual cina bayi bang ni lah. Le terpuk alu yang mana lah? Ah, okey, ah, okey boh, okey boh. Jule jua mui bayi, kau mula jual. Tu bagai orang cina, no? Mami mizin piye, senjata me. Mami ada juga tawaran untuk ambil awi. Kau ni apa jodoh bermain? Mima dia aku sejak dah orang tanah ini bermain de. Tahu, tahu. Mami tu bawa bos balik ramah pun no. Juta ikan kau ni mac. Ada seni na selo, seni na selo. Apa jodoh ni? Mana dia bawa jodoh? Oh, oh, Timo solo seni na ali. Ada. Pasal ni ni ane, seni jauhin a, seni jauhin a, mai uo cikhan ni apa mula, he? Adi mai mah ini nara ngah terbawa bau bida, eh, mai mai lo mai cik sen, ngah mama suka lo ngah makan ane. Alah le, cik ni mesti dia bau ledo a, letak juga le so, kau dah bawa apa dia? Yo ni le mai mah juga lo, tadi muka mah. Ha, mai ni mai aku ni show dia dong mah la, he? Di kau mana ini saya kah ni ngah mien ni bi, ke? Uli ala ga, cina tu baru apa kau mah mien? Ha, mien aku kau lula, mien ngah sini nara tadi bi ni la. Mai masa la, pikir lupa. Kau yang luar ni kau yang kete. Umi nak yang kau rumah aku cintai dia, eh? Ha, kau bawa dia. Jono mah kau yang ni lu cuita lah. Ah, kau yang mana dia? Mai ni kejar ni ni pernah nak show lu bido abi. Ini ada tuh jauh si bido abi tu ah. Alang le pung ni zaman. Hei, ah, ini tuh jauh si dia kau ni pernah jauh tengah, mai nari lah. Ha, oh, jala. Jono tuh dia kau ni leh jauh tengah mai. Sudah. Ni le dua ni kau malah leh jauh ni mah mau uli dua. Ha, mian, wu mian amah kah ni yang ni. Tuh lu jauh mian belau tiri lu ni. Eh, oh, jono kami jangan tiga na, saya jangan tiga ya, no, jono nak lagi. Ha? Mei,
မင်းရောက်ပါဟမ်ရောက်ပါမဟုတ်ရောက်ပါမဟုတ်မင်းဒီလိုဟာဒီလိုလေဒီမိုအဲဒီမိုဒီမိုမင်းတို့ဘာလဲလောက်တယ်ဟုတ်အိနေခဏဝင်ကဲခဏလေးထွက်သွားပါရလာကိုကိုလာကိုကိုဟာဟေးဟေးဟေးဟုတ်လားဟုတ်လားကိုကိုလည်းမဝင်အောင်မင်းလည်းဝင်အောင်ဟင်ဒီမိုဟာဘာဘာဒီမိုလဲဒီမိုနဲ့ဝင်ဝင်နေဟိုက်ကဟိုက်ကလက်ကိုလွတ်လိုက်တာမင်းဝင်ခိုင်းတယ်မို့နင့်ကိုဝင်ခိုင်းတာနင့်ကိုထွက်ခိုင်းတာဖောက်မလားမထုတ်လားထွက်ဘူးဟင်မထုတ်မထွက်ရင်ပိုင်နဲ့ကျူးလွန်မှုနော်ငါ့ဘော်တက်မှုနဲ့ပါဟမ်ဟဲ့တော့တယ်လို့ခဏပါမလဲတကားဆုံးအောင်တော့ငါ့အိမ်မော်တက်တယ်မှုနဲ့အမှုပေါင်းများစွာနဲ့မင်းတို့တိုင်ချက်မလိုက်ပါဘာမှလည်းသွားဟာတိုင်ချက်နိုင်များမကြောက်ဘူးဟာဟဲ့အဖေအဖေဟဲ့ဘာလို့ဆူတာအဖေနဲ့ဗျမာရီလောက်တယ်လေဒီမှာအဖေသမီးကိုဒီကောင်တွေ့တော့မယ်ဟုတ်တွေ့နေတယ်လေအဲ့ဒါဘာဖြစ်တော့မင်းအတန်ကြီးကြီးဘာလို့អော်နေလဲ။ဟေးလေအဲ့အတန်ကနားလောက်လောက်ကောអော်နေတာ။អော်မှာပဲអော်မှာပဲငါသဘောမတူဘူးငါသဘောမတူဘူးအဖေသဘောတူလား။ဟဲ့ငါလည်းမတူငါလည်းမတူအဖေလည်းသဘောမတူငါလည်းသဘောမတူပဲ။ပါမင်းထွက်လိုက်စမ်းအခုထွက်ရလို့အမေဟိတ်ကထွက်ဆိုထွက်လေခုထွက်လိုက်ပါလား။ဟိတ်ကမင်းပြောနေတယ်လေ။ဟာထွက်တယ်။မင်းတော်တော်ကြာရက်ကမှာ။ထွက်လိုက်လေ။ဟာထွက်ချင်တယ်ထွက်လို့မမရလား။ဟုတ်ပါထွက်ချင်တယ်မထွက်အောင်ဟာတော့ဒါမှမင်းထွက်အောင်ငါဘာလို့ပြရမလဲ။ဟာသားမလို့မမပြဘူး။လက်လက်မှာလက်လက်မှာ။ဘာလဲလက်လက်မှာလေ။လက်လက်လက်။ဟာ။ဟာ။ချိုးပြီ။ချိုးပြီ။အဖေ။အဖေနေအောင်လေအဖေအထက်ဝင်မသွားနဲ့။ဒီကောင်ကကျွန်တော်တယောက်တည်းမနိုင်ဘူး။အဖေကျွန်တော်ကူအောင်လေလို့။မဟုတ်ဘူး။ချိုးပြီ။ကျွန်တော်ကူအောင်ပဲ။อ๋อโยมครับไปๆอ่ากูมาด้วยเอาเลยเปียเบเน่แม่ตาไอ้ตะบี้ซุนๆลินเน่มาล่ะแม่ตะแม่ดองบาดีเลยเปียเอาไปไล่ตาเปียฮะมาฮู้มาฮู้ลงมามาฮู้มาฮู้มอฮู้สร้าหุเตอังเกโหดีกองนี่จน่ออีหมอเต็บพี่จน่อญามาซ้วยลายันลาลงเน่อะอังเกเนเนอี้ยู่ไปบาอ๋อตู่เบ้มามะโลตู่ซ้วยลายันลาลงบาผิดเลยกว่าเดมามีหยอกผ่าอูเลยหยอกกั่วลูจีดิอติมัดปิดว่างาติปี้ดาตู่มิตรมีมางาไม่ติดบูกว่าเดมดีโมเปิ้มางาติดอ่ะเนี่ยมาฮู้มาฮู้ติดกองาตะมิเนี่ยลงอ่ะตะบอไม่ดูไม่ดูลงอ่ะไม่ดูบ่รู้ตะบอไม่ดูอ่ะมาแหละตู่อ่ะงาตังเงินมีก้อพะเกตาตะมีกว่าหอบอ่ะอังกอยอวันเปี่ยวไปบ่าวไล่ตื้อละน้าไม่เหวินเต้เต้ซะไม่ดูก็ไม่ดูชาไปชิติดๆนี่นะติดๆนี่นะเอ๊ะตะบอไม่ดูซะโหลชิงงาสีอ่ะชี้ท้าได้เหวินอ้าลงอู้เปลี่ยนว่ามาเนาะฮะไม่ๆจื้อๆจื้อได้ไม่ใช่มึงเลยโหตังเงินเงินจริงมั้ยเมียนงาเนี่ยติดตัวแรกงาตังเงินจริงอ้าวงาตังเงินเนี่ยมีญาโหญาเลยมั้ยไอ้โหญาลงจริงเมียงาโหซ่ําแม่จุยอาลงกูเล็บพั่วไล่มาเนาะตรุฮะอู้จ่ออ้าวอู้จ่อยาเสียชื่อจุยเราทรานสเฟอร์แล้วโอเคเปียทรานสเฟอร์ไล่ตาอ้าวเราจุยชินผิดพี่บ่โอเคจุยชินจ้ะฮะจุยชินผิดพี่เนาะป่ายอมมาแหละอ้าวอเป้ပြောด่าจ้าล่ะจุยชินผิดตัวพี่แหละอเป้ตะมี้โหเต็มมาแหละเนาะดีรู้ลูกว่าล่ะพี่อะพี่กะกะลีนี่ยอมดิจุยซะเลยเฮ้ดีกาลีเนี่ยขมิซ่าดาดีกายอมเนาะนี่เบ้บัวตองซะมาล่ะเนี่ยตองซะเนี่ยดีกาเนี่ยทําไมซ่านี่ล่ะดิมิ้นจําละดีกาลีอ่ะเว้ยกั๊กอ่ะเว้ยวินเนี่ยงวยลีเนี่ยซ่านี่อ่ะหรอมะหุล่ะไม่รู้ไม่รู้เลยไม่รู้เราไปมาเราจ้วยอ่ะอะวะจ้วยอ่ะไม่ทันส่งมาไล่ตาส่งกันอ่ะปู่นี่ชอบเบียวเหมือนเนาะเมียๆๆซ้นเปียงาโหซัวจ่อโหลตะดินเปียวโหงาฉะชิ้นไล่ล่ะဟုတ်ပါလားဖေရဟိုတဘောတူလဲပါဖေရနော်တမီးကဖေကိုတနာလုံးလို့ပါအမလေးအမလေးလိမ့်ပါလိုက်တဲ့တမီးလေးလိမ့်ပါလိုက်တဲ့တမီးလေးအဖေကြွေတွေကိုနင်းရဆက်မယ်နင်းရဆက်မယ်အမလေးကဲဦးလေမာဦးရောဆောက်အားနာစရာရာမြင်မြအဖြေပေးလိုက်ပါဟဲ့တော့ဟမ်ပြီးတော့လားဟဲ့လူကြီးမကြီးကမပါဖေမပါပဲနဲ့မင်းကတမီးကိုလာတောင်းရဲတယ်ဟဲ့မင်းကဘာကောင်းမနေလဲစိုးပြေကွာนำไปตะลุ้งเนี่ยนี่แหละก่ออเฟ่ณลุ้งอเฟ่มาทีนี้กูก็ลาถอดนี่ดิณลุ้งเนี่ยนี่ล่ะงาตา तू เล่น तू เล่นณลุ้งเนี่ยนี่ล่ะณลุ้งเว้ยณลุ้งเว้ยดีโมดีโมอ๋อเม้นละณลุ้งเนี่ยถ้าพี่เนี่ยเม้นเนี่ยตายงาตาอ่ะเม้นเนี่ยตายถอมด้วยหลุมไม้ถอมด้วยหลุมไม้เม้นไม่จับหูล่ะเม้นไม่จับหูล่ะบาไม่เปียแกอ๋อโหจนเราอ่ะเลยลูกชิ้นแม่มาปาวซอมมาจนเราอโกแล้วป่ะเนาะจนเราอูเลยโอเคตลอดโจโหหูยตลอดโจตลอดโจอูเลยสิโจโจด่ากูบ่ล่ะโอเคเม้นแม่ก็ตะบ้อดูไล่ตอเนาะงาจันน่ะอะลุงงาสินเปียงสิรินไปไล่ได้ครับตาวันอยู่ดิตะมี้ตะมี้ตู่โหยงล่ะหิยุ่งแน่เพ่บ่ไม่ยุ่งยาสิแหละเพ่หมาโกมะหมองนูอุตโตจ๋าโหแล้วป่ะล่ะเว้ยห่าก็ตะมี้เลยอ่ะเนาะยุ่งพี่ยุ่งยิ้มมาละกว่าอะเพ่ยุ่งพี่ยุ่งยิ้มอะเพ่ตုံมี้ตอมาเนาะตอจ๋าบ่เนาะตอไล่ป่ะเนาะมะเลงาตะมี้เลยเปียวได้ไดยุ่งพี่ยุ่งไล่จ๋าบ่เนาะกว่ายุ่งพี่ยุ่งไล่จ๋าบ่เนาะยุ่งไปยุ่งพี่เด้อเพ่เพ่เสร็จแล้วพี่จะเดี๋ยวเราจะทําว่าอ่ะไม่ต้องมาอู้ชอบเยอะมั้ยยืดตัวมาตุ๊ดๆไล่โหต่นว่าน่ะโหชูๆบอกชินโหเจ็บเบ้งค่ะชอบเยอะมั้ยเนี่ยเนาะมาเนี่ยดูโหตุ้ยชินโหแหละเองขอแก้บ่าแหละบ่รู้หมดเลยตุ้ยชินโหดีมุ้งน่ะสกาชินโหขึ้นมาบ่
Mak tu yang ni, di mahu jauh mami ubi ada mami ya, tu makan kau bau dek. Ah, jadi lekan lau dek, tu simpan bi me dek. Aduh, guru dek ke pisah rumah. Oh, cumi bai ni, mami ubi sumi ya mak bo. Mami ya ubi ada dek, di mahu bi bai yang kau yau ini. Eh, mak tak mampu jual tu season bi me. Jude ini mami yang di lari mak, yang kau yau mesu, tu kau biar lah be. Hola, guru ramu di bu. Cukup gua ya, kimu kau nana. Cukup sih untuk pun sedar, yu mesti dia kasih. Tua segala kan biar bila. Cukup gua ya, yu ramen nana. Cukup ni ada cahsi. Nampak biar tu tu gua memang yu dah jangan. Tahu dia ni, yu mami yu lah. Kamu tu ayam yu lah lagi, wah cik. Oh, apa dia dah le? ¡Ay, 你过来呀！来不来了？来几句来了，不走，还要我走？你这是老怕路？好不嘞！没家境不？没，不不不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 ，
ไม่ใช่ลูกตั้งสามไม่ใช่ลูกเลยนั่นน่ะพันนี่มีเงี้ยนักกองพันนี่ลูกมวยเข้าโรงเรียนนักพันนี่ลูกเล่นนั่นน่ะพันนี่มีเงี้ยนักกองพันนี่ลูกมวยเข้าโรงเรียนนักพันนี่ลูกเล่นนั่นน่ะลูกอาบ้าบูบ้าบูเด็กเข้าเด็กเข้าเด็กเด็กอาหม้อเอาส่วนอาหม้อผู้เด็กเข้ามาไอ้ส่วนมาที่มาเนี้ยสิเนี่ยแต่อันเนี้ยน่ะเนาะเฮ้ยเฮ้ยก้าวเฮ้ยก้าว ไม่ปาดีเดียวนี่แหละไม่เดียวนี่แหละมาใช้บุหรี่ปาลุมาใช้มาเลยอภัยปาดีลุเลยไปอภัยที่นี่ยันตัวนู่นอะตู้ที่สุดปาลุมาหาเราหมดหัวตลอดตาเนื้อบุหรี่ที่เล็กขนาดงามาตู้ยันใส่โซเรียไปโอ้เนี่ยเนี่ยจะบอกว่าโอ้จุดนกเกี้ยนี่ปาลุที่เยาว์ละโอ้เขามาที่โรจีเลยโอ้จุดนกที่กว่าเป็นแบบนี้ทำไมยันเนี่ยน้องแม่เอาที่เดียวอะไรอะไรดูจีดีใส่เสื้อมาลูกบ้านเนาะเข้าไปเลยดีมั้วเนี่ยโอ้จะเกลือแท้มาบ้าฮะตู้มีใบเ
你让我们表演呢？他妈，来几局才没嘛嘞？挪走啊，挪呗！你该上俺楼啊，快点不断，你那谁玩的？你能踹不？没得不能的。你能不踹不得？你能不踹？我踹！啊！来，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 
Di kiri mana nak nang? Hmm. Nang kau leh tempat mana? Hmm. Asu, kau di muzik kau. Napa? Nang tu web di leda jalan. Saya gomelah. Nang di kiri cinta tu gom. Kalau dia nang ye, baru tu ni patah ni. Kacau sih lo kau. Tu jauh sih sih nang tama. Tu dua kali apa? Belum. Tu leh tidur ini mana nang tidur? Nang kacau lah ye. Tu leh tidur ni asyik dia gomah kau. Dah lama di dalam kongsian bejana, tu main cang tak ya? Nang kei sa cang, tu lu asyik main lili. Nang dia lili kau. Eh, nang amin kau. Ha le. Ha, nang amin aku cai bula. Ni lah ya, nang tu bo, nang tu bo. Mau ni? Nang ni leh tabu bersen dai, jangan bawa macam sen dai. Ha? Mau aku suruh ni kau. Wah, mau nang leh tabu macam sen dai. Ah, cobi ya. อะไรอ่ะอะไรอ่ะอ่ะนะนี่น้อยอ่ะตีตีตีน้อยอ่ะดิปโลมิสิตเดียวนี่เตรียมงานเดี๋ยวเราวิเฮ้ดิปโลมิสิตเดียวนี่ดีไหมดีบ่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 ดีบ
။မျက်စိမျိုးအင်းနဲ့နှောင့်တည်။နှောင့်
ลูบิบูยောက်ชินลาเลยไปครับเนี่ยอ๋อบลูผิดเนี่ยบลูบลูซะตาเนี่ยเปล่าเนี่ยดีบลูไม่สิลูบิยามะลีญิ้งๆนี่ลูบิยามะญิ้งๆนี่ลูบิมั้ยญิ้งๆนี่ลูบิมั้ยอ่านี่ๆลูบิมาอ๋ออืมน้องคินคินน้องตาละเนาะไอ้ตาลงมาจ้าจิมะลีๆไล่กันเนาะเล็บเปียนน่ะล้วนถอดออกมาเนี่ยกะลุกๆๆๆมาเปียวลูไม่เอาลีไล่เปียวออกมาเปียวออกมาไอ้น้องคินคินเนี่ยมีนี่เนี่ยมาจ้านี่มาเล็ดแทดออกมั้ย ไอ้น้องคิงคิงเนี่ยมีนี่เนี่ยน้องคิงคิงฉิดกูเนื้ออู้จ้ามาดีมูเนี่ยแล่จิบิวแล่จิบิวเนี่ยดีมูบาลุเนี่ยอมงปวานี่จ่าดาโดหึเล่อ่ะมะม้องมาหูง้องน่ะแล้วตะบิวเปล่าหรอฮะเล่อ่ะสึกกอกเนี่ยแม่ตะเล่ตะไหนมาตะเล่ตะไหนจ่าบาเด้ลูกแล้วเอ้อกูเฉิงซูยิงน้องคิงคิงเนี่ยมีนี่เนี่ยอิสเนี่ยย้วนเลยเพ้มูยาอีปอมาอัจฉิฉิเลยเปลี่ยนมิรอ มึงเลยเฉ็ดอยู่ว่าดิเคมีอัจฉิตะเล่มาอัจฉิสิดิสินล้วนหนีจ๋าบีแล่เยฮะโหตะเกยบอกดาบ่ฮอดิอ่ะเตียงนี่อ่ะเบรุ่งอ่ะเนี่ยเล่มมุดุดุ้งเมียวมายุงเล่ซ้ํามายุงเล่ซ้ํามาดิมาพะยาสู้ก็บาซิเยโมโจปิดอย่าบาซิเยยุงปี้ยุงเล่ซ้ํามาเตียบาซิเยตะมี้เอ้ยยุงปี้ยุงเตียงปี้ยุงเล่มเนี่ยญาติเนี่ยขวยตริษัง สกาวโหปอดีโบเนี่ยตุ๊กไก่ซะบาชื่อเลยฮะดีโมตู่เมียวเมียอ้อมเมนี่ล่ะงามาเปียวไล่ชิงอ่าเลยไม่สวยกองปีตาตาตูเปียวได้เปียวได้หรอเปียวได้ดิบาเลยตูเปียวละหมาหลุล่ะมาบาวตูไม่เปียวเลยหน้าดีโมโหเปียวโบซ้อมเพ็ดปีตาบาเกเปียวซะมองมึงก็ซ้อมเพ็ดซะหน้าซ้อมเพ็ดซะกูไม่เปียวกินดีโมเนี่ยตะบัวละซ้อมเพ็ดซะกูอิ่มเมยะเลยแม้นี่เสียไม่รู้หรอกเลยคู่เฉยมาหน่องเนี่ยตะบัวถ้าเป็ดๆตาๆเปียวมาไม่ฉิ
ไอ้หนองบักกูโกตบ้อจักลักษณะป้องเต็มมีย้วยคว้นชื่อไปมั้ยมิ้นท์โหลไม่มามาไอ้คนนี้ไม่มีชื่อไม่มาตะหยอดหาไอ้หนองบักผิดคว้นชื่อแต่คนเยี่ยมอยู่ตะหยอดแทบไปคว้นไม่ชื่อถ้าเอานาเลยไม่บ่เว้ยมูตีดาบ่มิ้นท์เนี่ยโดนาเลยดิมูเนี่ยน้าเลยสะสั่นอยู่ตัวอ่ะมิ้นท์จริงๆเนี่ยจีไปไหนเนี่ยโอเคเลยกูก็เลยดีสึกาไปจ้าฉันน่ะบ่า คอนเกรทูเลชั่นมิเน่ดีบวยโหเมินနိုင်เลยลูกอยู่ซะနိုင်เลยจนเนี่ยเปลี่ยนบวยโหเมินနိုင်เลยเค้าเนี่ยแหละไม่ชุบหรอกดีบวยมาเค้าเนี่ยจนปริตติเดียวนี่เนี่ยเนี่ยมาเนี่ยนูอ่ะนี่นูบะโลเว้ยจินเนี่ยจินเนี่ยเตียงนี่สระกองเราง่าลงไม่จินน่ะปูหึน้องคิงๆใกล้ซะมาจ้าวเองชุบแต่ดิ้งโอ้อะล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 ะ
เฮ้ยเฮ้ยดีบุรีเอาใจแข็งแล้วเสียอย่างนี้เลยแบบนี้เราใจแข็งอะไรแบบนี้ก็ยังตัวอะไรอ๋ออะไรเราไม่ติดอ่ะเช่นนี้เราต้องสู้เลยเนี่ยตัวใหญ่เดือดร้อนมันไม่มีตัวเนี่ยเราดีแล้วเว้ยเนี่ยโอกาสซื้อใส่มาดูเวลาก็ตัวเดียวละโอ้พวกเขาเห็นละฮะมาเราต้องมีอยู่จริงมั้งอ๋อช่วงนั้นมีอยู่นะเราเท่าไหร่ไหมแต่เหลือมันนั่งเบียดยาเอ้ยแล้วเนี่ยเราไม่ใส่มาถ้านั่งกินกินใส่ละ Mereka ni biarlah. Mereka ni nak ambil ni, lalu dia dah masuk. Hamba,
ไอ้แม่มามิซูบิชิเว้ยห่าหาละมิซูบิฮะมิซูบิชิลินซ่าดิฮะดีโมไม่ใหญ่แลอาชายอกจาเดียวชูมาเว้ยมิ้นเดนะซาวคิงชีตั้วนอกเลยหนีบาเลยไอ้แม่จะท่าได้ซะมาฮะหาละใต้มียงจินดิล่ะป้ามิจิก้าวมาดิฮะบ่ตู่ทอมิมาชูงะเกนอกคิงอยู่ตอไอ้แม่มากิซะใส่หมดซาบ่าวงาเด้อดีโมกิซะบ่เปียวล่ะผู้ชายนี่ก็ไม่จริงทําไมโหล่ะอังเกลไอ้ตะรินจ้ารอจ้าดิดีโมยันผิดเด้สุดล่ะอะกูเนี่ยใบเปิ้ลมาอังเกลไอ้อลุเนเนมาเนี่ยลูกบดุเนมาไม่ตื้อดิกูเล่จีบอยู่เนี่ยดีโมอ่ะตะมี้รู้อ่ะเป็ดเซ้ตัวไปบ้ามาไม่ใส่หนอดาจังมึงตูเนี่ยละไม่ตื้อผิดหรอฮะมินุคิกก็เลยกว่าอเปียงเล่นเมียนไล่ตาอังเกลไอ้มิ้นบีเนี่ยลาตื้ออุ้มมาบะเว้ยโหผู้ชายเนี่ยตะแกไม่ติดล่ะตีจีนตู้เองเมจิบ่โหโฟนปิ๊บๆบาปิ๊บๆเสร็จเมบ่ฮะตู้เองน่ะมาเมจิมาอูซูจ่อတော့ตีมะล่ะเว้ยกูตลอดตรุ๊ดิอพั่วจ่าณีจ่าซูจ่อเลยฮะผุดดิ15จ่าตองชุบกะละเนาะอั้นตองนะจองชุบแล้วเมยอยู่จะปึ๊กถั่วบานานโย3จองชุบแล้วอส่งมาไส้ตัวดาเปียถ้าซูตีบีบ่ฮะไม่ตีไม่ตีเส้งมาสิเส้งมาสิฮะแล้วจิตั้วจิบ่ล่ะโหบ่ดูย้ายมาแล้วไม่ได้บ่ารู้ย้ายตัวมาแล้วไม่รู้อะห่าတော့บ่รู้ว่ะย้ายได้หลูก็ตลอดบลาก้าวหมู่ย่ะเด้จ้ะสู้ชั่วตั้วไม่จิอูล่ะโหจนเราล่ะจนเราอลุฤดิโดดเสชุบนี่ลูกบ่ตั้วอาดินอกมาเอซีตั้วมาตลอดเมษีกองบีตาล่ะเอ้ยตูจ้ะก็ไม่จิเนาะฮะบ่ตั้วบ่าวตูเนี่ยแหละเนี่ยยันตูเว้ยฮะปุ๊บๆๆเลยแหละฮะแหละฮะกูเราน่ะไปตั้วจ้ะหมดเลยซิ้นหยองตั้วหมดเลยแหละเราไม่ติดเด้ล่ะติดเลยวินเนี่ยอกก็ตัดเลยเอาเปียวอะห่าล่ะเมียอ่ะอีเปียเซมก้าวเสียอ่ะเว้ยโทราจိတ်ตาเนี่ยเยอะแซ่บๆเว้ยกูอัตแตดองชิมามาตลอดตะงาบ่ก้าวเนี่ยเฮ้ยเล่ๆๆเล่จิเปียไปซ้อมมึงโหดีโมสิบ่เปียตุ๊ดรีลินเนี่ยหาเล็กมาไงเล็กมาไงกูเล็กอ่ะจูนี่อาชาก็ละตอดแล้วบะเนาะโอเคเปียขาวอ่ะนี่ย้ายแท้ไล่แล้วปุ๋ยวนทัวร์เลยสิเปียมาเพียงนี่ตะดีไม่ย่าတော့หิงเนี่ยเสียหวงอ่ะตีมิลูกมาไล่โดมุดเดมุดมันตายอ่ะရှင်းပြမယ်လို့လဲတော့ထွက်သွားတာအခုလူနာအတွက်လူလာလေးဝယ်လိုက်လာလက်စားတော့လဲရကိုလို့ထင်ပြီးဆိုရင်ချင်းနဲ့ပြေးလာတယ်ပေါ့ဟာကိုယုံပါပြီလဲကိုချစ်တယ်ဆိုကိုယုံပါယုံပြီးကိုယုံပါတော်တော်မောင်းနေမောင်းနေမောင်းနေ
mana mau biar ni ni, cedek lu biar. Roger, ni ni dia ni aje yang lu biar, ngaji lu. Tua, siapa yang biar mah? Oh, biar. Jep, kau. Jep, yang biar lu yang. Yeah.